အောက်ကျမ်းစာထဲမှာဆိုလို့ရှိရင်ကျွန်တော်တို့သားရဲရဲလို့ပြောတဲ့အခါမှာတကယ်ကဘာရဲ့စူပါပါဝါကိုပြောတာစစ်ရေးနိုင်ငံရေးစီးပွားရေးလူမှုရေးဘာသာရေးအလုံးအဲ့ဒါတွေရဲ့စူပါပါဝါကိုပြောတာနော်ဒါတော့ကျမ်းစာမှာဆိုလို့ရှိရင်အီဂျစ်ပြည်ကိုစူပါပါဝါလို့မပြောထားဘူးဘာဖြစ်လဲဆိုတော့အီဂျစ်ပြည်ကကဘာကိုမအုပ်ဆိုးခဲ့ရဘူးနော်ဒါကြောင့်လို့ဘဲကနေစလာလဲဆိုတော့ဘာဘူးလုံကနေစလာတာဘာဘူးလုံကိုဆိုလို့ရှိရင်သားရဲ့အနေနဲ့ရှင်ဒီအနေနဲ့ပြီးခဲ့တယ်အဲ့ဒါကနေဆက်လာပြီးတော့เนาะဝဲဝန်းပြီးတော့ကြက်သိပြီးတော့မှငကားကိုကြောက်အဲ့ငကားမှာကြတော့ငကားရဲ့လက်ထဲကိုရောက်လာတဲ့အခါမှာငကားမှာဆိုလို့ရှိရင်နိုင်ငံရေးစနစ်၄မျိုးပြောင်းသွားတယ်ခစ်၄ခစ်ပြောင်းသွားတယ်เนาะခရစ်ယာန်တွေမရှိခင်တုန်းကခစ်တစ်ခစ်ပြီးတော့ခရစ်ယာန်တွေအုပ်ဆိုးခဲ့ခစ်တစ်ခစ်နောက်တော့ပါပယဟန်မင်းအုပ်ကြီးဆိုးတဲ့ခစ်တစ်ခစ်နဲ့နောက်ဆုံးကာလမှာအဲ့ဒီအာဏာပြန်ရလာမယ်နော်အဲ့ဒီစူပါပါဝါတစ်ခုအကြောင်းကိုကျွန်တော်တို့လစ်လာကြမှာဖြစ်တယ်။ဒါကြောင့်ဒီအကြောင်းအရာကဆိုလို့ရှိရင်ကျွန်တော်တို့အတွက်အမှန်အရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့တနည်းကြရင်ဒီသားရဲကပိလမင်းရဲ့နေရာမှာသူနေရာယူလိုက်မယ်။နော်ပိလမင်းကဘုသူ့ကိုစီရင်လဲ။သခင်ယေရှုခရစ်တော်ရဲ့ကိုခန္ဓာဘုသူလဲ။ခရစ်တော်ရဲ့ကိုခန္ဓာကခရစ်တော်ရဲ့ကိုခန္ဓာကိုပိလာမင်းကစီရင်တာเนาะဒါခရစ်တော်ရဲ့ကိုခန္ဓာဆိုတာအသင်းတော်ပဲဒါကြောင့်လို့ခရစ်တော်ရဲ့ကိုခန္ဓာဖြစ်တဲ့အသင်းတော်ကိုစီရင်ချက်ချဖို့ကဒီသားရဲကသူ့ရဲ့လက်ထဲကိုရောက်လာလိမ့်မယ်เนาะတည်တည်ကြာကျွန်တော်တို့ပြောထားတယ်เนาะဒါကြောင့်လို့ဒီမြေကြီးတဲ့ခါထွက်လာတဲ့သားရဲကိုကျွန်တော်တို့ကြည့်အောင်တဲ့ပထမပိုင်းတော့ငကားဆိုလို့ရှိရင်ဂျိုတောင်မရှိဘူးတဲ့သူနီးသူဟန်နဲ့သူအုပ်ဆိုးသွားတာနော်ဟိုလွန်ခဲ့တဲ့အချိန်ကာလတုန်းကအင်ပါယာတွေလို့ပဲသူအုပ်ဆိုးခဲ့တယ်။သူအုပ်ဆိုးပြီးတော့ဒါကဟိုဖေဂန်ရုံးလို့ကျွန်တော်တို့ခေါ်တယ်။နော်ဖေဂန်ရုံးလို့ခေါ်တယ်။ဒါဖေဂန်ရုံးเนี่ยသူနီးသူဟန်နေသူအုပ်ချုပ်လာလိုက်တာဆိုလို့ရှိရင်နောက်ပိုင်းမှာကြတော့ခရစ်ယာန်တွေပေါ်လာတဲ့အချိန်မှာဘာဖြစ်လဲဆိုတော့သူ့ရဲ့တိုင်းနိုင်ငံတွေကအစိတ်စိတ်မှောင်မှာကွဲသွားတယ်။ပြည်တော်စုပြိုကွဲသွားတာပေါ့နော်။ပြည်တော်စုကဘယ်နဲ့ဘယ်နှပြည်တော်စုပြိုကွဲလဲဆိုတော့ဆယ်ပြည်တော်စုပြိုကွဲသွားတယ်။နော်အဲ့ဒီဆယ်ပြည်တော်စုပြိုကွဲသွားတဲ့ခေတ်က486မှာအပီးပိုင်ကိုပြိုကွဲသွားတာ။အဲ့ဒီပြိုကွဲသွားပြီးတော့မှဘာဘေးရီယန်ကအော်ဒိုဆာဆိုတဲ့စစ်ဗိုလ်ချုပ်ကြီးရဆိုလို့ရှိရင်ဘီရှော့ယောမမျိုးကဘီရှော့ကိုအကူအညီတောင်းတယ်။နိုင်ငံကိုလည်းအသင်းတော်ကိုလည်းပဲကြိရှိပါအုပ်ချုပ်ပါတဲ့။တိုင်းပြည်ကိုလည်းပဲပြန်ကြည့်ပါဆိုတော့အုပ်ချုပ်တဲ့အာဏာတွေကိုဆိုလို့ရှိရင်ဘီရှော့လက်ထက်အားလိုက်တာ။နော်အဲ့ဒီကနေစပြီးတော့အဲ့ဒီခစ်ကဆိုလို့ရှင်အဲ့ဒီဘီရှော့ရဲ့လက်ထက်ရောက်လာပြီးတော့မှနောက်ပိုင်းမှာမှနော်ပုပ်ယဟန်မင်းရဲ့လက်ထက်ကိုရောက်သွားတဲ့အကြောင်းတွေကိုလည်းကျွန်တော်တို့လစ်လာမှာဖြစ်တယ်နော်ဒါကြောင့်လို့ဒီပြည်တော်စုပြိုကွဲသွားရတဲ့ဒီအာဏာတွေအစိတ်စိတ်မှောင်မှောင်ကွဲသွားရတယ်ဆိုတာကကျမ်းစာထဲမှာဂျိုးအနေနဲ့ဖော်ပြထားတယ်နော်ကျိုးနေနဲ့ဖော်ပြထားတယ်အဲ့ဒီပြည်တော်စုပြိုကွဲသွားတဲ့ဆယ်ပြည်တော်စုကနေမှနောက်ပိုင်းတက်လာတဲ့နိုင်ငံရေးစနစ်တခုကတက်လာတာနော်အဲ့ဒါတကယ်နှစ်ပေါင်း1200အုပ်ဆိုးမဲ့စူပါပါဝါကြီးဘယ်သူအုပ်ချုပ်ခဲ့လဲဆိုတော့ papacy ဆိုတဲ့နော်အဲ့ဒီစနစ်ကြီးကအုပ်ဆိုးခဲ့တာအဲ့ဒီစနစ်ကဆိုလို့ရှိရင်ဘာကိုချိုးနိုင်သွားခဲ့လဲဆိုတော့ပြည်နယ်သုံးပြည်နယ်ကိုသူအမြင့်ပြချိန်ပုံးလိုက်တယ်နော်ဒီနဲ့သုံးပြည်နယ်ကိုအမြင့်ပြချေမုန်းလိုက်ပြီးတော့မှသူ့ရဲ့အာဏာတကိုးကကြီးထွားလာပြီးတော့ဒါတော့ဒီစနစ်ကိုပြောတာနော်ဘယ်သူမှနှစ်ပေါင်း1260အသက်မရှင်ဘူးပုပ်ယဟန်မင်းကိုလည်းကျွန်တော်တို့ပြောတာမဟုတ်ဘူးအဲ့ဒီစနစ်ကိုပြောတာအဲ့ဒီစနစ်ရဲ့အန်ဒီရဲ့ကဒီကနေ့ကျွန်တော်တို့လက်ထဲကိုရောက်လာပြီကျွန်တော်တို့ရင်ဆိုင်နေရပြီအဲ့ဒါကိုကျွန်တော်တို့သေသေကြကြနားလေသင့်တယ်တဲ့ဒါတော့ဒီစနစ်ကဆိုလို့ရှိရင်ဒဏ်ရာပဲရသွားတာသူဘယ်လိုနည်းနဲ့ဒဏ်ရာရသွားလဲဆိုတော့နိုင်ငံရေးနဲ့ဘာသာရေးနဲ့ပူပေါင်းတော့အုပ်ဆိုးခြင်းကနေတော့ခွဲပလိုက်တယ်သူ့ကိုနိုင်ငံရေးကိုအုပ်ဆိုးတဲ့အာဏာမပေးတော့တာအဲ့ဒါဒဏ်ရာရသွားတာသူ့ရဲ့ဒဏ်ရာကဘလို့ပြန်ပြောက်သွားမလဲဆိုတော့သူ့ရဲ့လက်ထဲကိုအသင်းတော်အာဏာရောနိုင်ငံရေးအာဏာရောနှစ်ခုစလုံးပြန်ရောက်လာရင်အဲ့ဒါဒဏ်ရာပြောက်သွားတာခေါ်တာနော်ဒဏ်ရာပြောက်ကနေနေပြီဒဏ်ရာပြောက်ကဘယ်လိုလုပ်ပေးမလဲဆိုရင်ခုနကုန်းမော်ကတက်လာတဲ့သားရဲကလုပ်ပေးလိုက်မယ်ယောမအင်ပါယာပြောင်းလဲလာတဲ့ခေတ်လေးခေတ်ကိုကျွန်တော်တို့ပြောင်းခဲ့ပြီအဲ့ဒီခေတ်လေးခေတ်ပြောင်းလာခဲ့တဲ့နှစ်ပေါင်း1200အုပ်ဆိုးခဲ့တဲ့စနစ်ကကောင်းသလားမကောင်းဘူးလားတကယ်စူပါပါဝါကြီးကအာဏာပြန်ရလာဖို့ဒီကနေ့မှာဆိုလို့ရှိရင်
ဘာသာပေါင်းစုံစီးလုံးကြပြီဒါနိုင်ငံရေးเนาะစစ်ရေးမဟုတ်ဘူးနိုင်ငံရေးเนี่ยတကဘာလုံးမှာအမတန်မှာတိမ်မွေးနူးညံ့တကဘာလုံးကိုကြွေးမွေးတယ်တကဘာလုံးကိုငြိမ်းချမ်းရေးလိုက်လုပ်ပေးနေတာဘယ်စနစ်မှမရှိဘူးအခုဒီစနစ်ကဆိုလို့ရှိရင်ပြန်ပေါ်လာပြီဒါကြောင့်လို့ဒီအကြောင်းအရာကိုတမာကျမ်းစာထဲမှာကျွန်တော်တို့ကိုသီးသီးခြားခြားပြောထားတယ်ဒီဒဏ်ရကဘယ်လိုနီးနဲ့ပျောက်ကင်းသွားမလဲဆိုတာကိုကျမ်းစာထဲမှာသီးခြားပြောထားတယ်နော်ပျောက်ကင်းမယ်ဒါကြောင့်မလို့ဘယ်လိုပျောက်ကင်းမလဲဆိုလို့ရှိရင်အဲဒီဂျိုငယ်ကိုသူ့ကိုအာနာပြန်ပြီးတော့လုတ်ပန်ခွင့်ပေးလိုက်တဲ့အချိန်မှာသူ့ရဲ့အနာကပျောက်သွားပြီဒီကနေ့တော်တော်လေးနီးစနေပြီเนาะဒါကြောင့်မလို့ဗျာဒိတ်ကျမ်းအခန်းကြီး73ထဲကဒီကုန်းဘော်ကမြေကြီးတဲ့ကထွက်လာတဲ့သားရဲ့အကြောင်းကိုကျွန်တော်တို့လစ်လာတဲ့အခါမှာဆိုလို့ရှိရင်တဲ့ဟိုးပင်လေတဲ့ကသားရဲ့ဒဏ်ရာရတဲ့အချိန်နဲ့ပြန်သေးပဲပေါ်လာတာဖြစ်တယ်တဲ့เนาะအဲဒီဥယောပမှာပုပ်ယဟန်မင်းကြီးရဲ့ဖေပစီရဲ့အာနာမေးမိန်ဝါတဲ့အချိန်နဲ့နော်အဲ့ဒီကုန်းသားရဲ့အမေရိကန်မှာဆိုလို့ရှိရင်စူပါပါဝါပြန်တော့ဆက်လာတဲ့အချိန်နဲ့ကတပြေးတည်းပဲဖြစ်တယ်ဒါဒီကနေ့အဲ့ဒီကုန်းဘော်ကအာနာသားရဲ့အာနာတခုဘယ်လိုမျိုးပြန်လာမလဲဘယ်လိုမျိုးပြန်ပေးမလဲဒီစနစ်ကိုဘယ်လိုမျိုးပြန်တည်ဆောက်မလဲဆိုတာကျွန်တော်တို့နှုတ်ကပါတော့ဒီမှာကျွန်တော်တို့ကြည့်ကြအောင်တဲ့ဒီသမာကျမ်းစာထဲမှာဘယ်လိုပြောထားလဲဆိုတော့ဒီကုန်းဘော်ကသားရဲဟာတဲ့အဲ့ဒီဂျိုငယ်ကိုနှစ်ပေါင်း1260အုပ်ဆိုးခဲ့တဲ့အာနာဇက်တစ်ခုကိုနော်စနစ်တစ်ခုကိုပြန်ပြီးတော့တီဆောက်တယ်ပြန်ပြီးတော့အာနာပေးအလိုက်တဲ့အချိန်မှာဆိုလို့ရှိရင်တဲ့ထုံးစံတိုင်းပဲဘာသာရေးနဲ့နိုင်ငံရေးပူးပေါင်းပြီးဆိုလို့ရှိရင်အကျိုးဆက်ကတော့ဗာလဲဆိုတော့ငင်းမနှိမ့်ဆက်ခြင်းပဲနော်ဒါကြောင့်လို့ဘာသာရေးနဲ့နိုင်ငံရေးကအမြဲတမ်းခွဲခြားတယ်ကျွန်တော်တို့နိုင်ငံမှာလည်းဒီအတိုင်းပဲဘာသာရေးနဲ့နိုင်ငံရေးတွဲပြီးဆိုလို့ရှိရင်မတရားတာတွေကဖြစ်ပေါ်လာတာပဲဒါဒီမှာကျွန်တော်တို့ဗာပြောလာဗျာဒိတ်ကျမ်းအခန်းကြီး73:15မှာထိုယုတ်ထုသည်စကားပြောနိုင်ရန်၎င်းတဲ့အဲ့ဒီယုတ်ထုဆိုတာလွန်ခဲ့တဲ့အာဏာကိုပြောတာနော်နှစ်ပေါင်း1260အုပ်ဆိုးခဲ့တဲ့စနစ်တစ်ခုအဲ့ဒီရုပ်ပုံလေးတစ်ခုစကားပြောနိုင်ဖို့သူ့ကိုမရှိခိုးတဲ့သူတွေကိုသီစီနိုင်ရန်၎င်းတဲ့လက်မခံတဲ့သူတွေကိုအဲ့ဒီဒုတိယသားရဲဆိုတဲ့ကုန်းဘော်ကတက်လာတဲ့သားရဲကအသက်ပေးပိုင်တဲ့အခွင့်ကိုရတယ်။ဒါတော့ဒီစူပါပါဝါကြီးဟာနဲနဲနော်နော်ပါဝါမဟုတ်ဘူး။နော်ကပအင်ပါယာအင်ပါယာအာနာပဲ။နော်ဒါသူ့ရဲ့အာနာကဘယ်လောက်အထိဘယ်လိုမျိုးရှေ့ဆက်သွားမလဲဆိုတော့ကျွန်တော်တို့ကြည့်အောင်ပြရတဲ့ကြအခန်းကြီး73:17မှာထွန်းအောင်အခြားသောသားရဲတကောင်ကိုငါမြင်ရ၏တဲ့သူဒီမြေကြီးထဲကထွက်လာ၏တဲ့သူ့မှာသိုးဂျုံနဲ့တူသောဥဂျုံနဲ့ချောင်းရှိ၏ထူးဆန်းတာကသူဟာငကားလို့စကားပြောတယ်တဲ့ကျမ်းစာထဲမှာကျွန်တော်တို့သိထားတဲ့အတိုင်းပဲငကားမွေဆိုးဆိုတာဘယ်ကအခြေခံလဲစာတန်စရာပဲလာတာနော်သူဟာအင်မတန်သိမ်မွေ့တဲ့ခရစ်တော်ရဲ့ယုတ်ကြီးကိုနော်အင်္ဂါလို့ရှိပေမဲ့သူကလို့ရှိရင်စာတန်လို့စကားပြောမယ်စာတန်လို့ပဲအလုပ်လုပ်မယ်စာတန်ကတော့ငါအမြင့်ဆုံးနေရာကိုတက်မယ်နော်ငါပလင်ဝင်ငါတီဆောက်မယ်ငါတီဆောက်မယ်စသဖြင့်ငါအဲ့ဒီလိုမျိုးပဲကျွန်တော်တွေ့ရမယ်ဒါကြောင့်လို့ဘာပြောလဲဆိုတော့အပြောတစ်မျိုးအလုပ်တစ်မျိုးကိုလုပ်ပြလိုက်မယ်ဖွဲ့စည်းပုံအုပ်ချုပ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတစ်မျိုးလက်တွေ့လှုပ်တာတစ်မျိုးလာလိုက်မယ်လာလိုက်မယ်ဒါကြောင့်လို့လမ်းဆိုတာကသိုးတငယ်ရဲ့ဥကျိုးဆိုတာသိုးတငယ်ဆိုတာခရစ်တော်ကိုပုံဆောင်တာနဂါးဆိုတာဘုသူပုံဆောင်လဲစာတန်ကိုပုံဆောင်တာဒါဟုတ်ဒီမြေကြီးထဲကထွက်လာတဲ့သားရဲကခရစ်တော်နိုင်ငံတော်လည်းရှိသလိုစာတန်ရဲ့နိုင်ငံတော်လည်းပဲကျွန်တော်မြင်ရလိမ့်မယ်ဆိုတာဖော်ပြထားတယ်เนาะဒါဟုတ်ဒီမှာဆိုလို့ရှိရင်အင်မတန်မှလွတ်လာတဲ့နိုင်ငံဖွဲ့စည်းအုပ်ချုပ်ပုံရှိရဲ့သားနဲ့ဒီဆရာကဘာတွေလျှောက်ပြောတာလဲဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးလို့ကျွန်တော်တို့ထင်တယ်เนาะဒါပေမဲ့လွန်ခဲ့တဲ့ရွေးကောက်ပွဲတစ်ခေါက်နှစ်ခေါက်လောက်ကသမ္မတဘွတ်ရှ်
ပြဿနာတက်တယ်နော်ပြဿနာတက်တော့နောက်ဆုံးတော့မဲအရေးအတွက်နဲ့မဟုတ်ဘဲနဲ့အဲ့ဒီပြဿနာဘူးဖြည့်ရှင်းလိုက်ရတယ်ဆိုတော့ Supreme Court ကဖြည့်ရှင်းလိုက်ရတယ်နော်နောက်ဆုံးတော့အဲ့ဒီ Bush ရဲ့သမ္မတကိုဆိုလို့ရှိရင်ဘယ်လိုမျိုးတော့တမိုင်းတွင်လဲဆိုတော့ဒါကအထက်တရားအထက်တရားရုံးပေါ့နော်နိုင်ငံတော်တရားရုံးကနေပြီးတော့ခန့်အပ်တယ်သမ္မတဆိုတော့နာမည်ထွက်လာတဘောကဖွဲ့စည်းအုပ်ချုပ်ဝင်ဘယ်လောက်ပဲရှိရှိ Supreme Court ရဲ့ဆုံးဖြတ်ချက်ကိုဖွဲ့စည်းအုပ်ချုပ်ကလွန်လို့မရဘူးနော်လွန်လို့မရဘူးဒါကြောင့်ဒီမှာဆိုလို့ရှိရင်ကုန်းဘော်ဟာသားရဲဟာတဲ့ဒီမှာနပိုလီယံဘော်နပတ်ဒီ paper sea ကိုအာနာအနာတရရစေတယ်နိုင်ငံရေးနဲ့ဘာသာရေးကိုခွဲလိုက်ပြီးတော့ကဲဘုန်းကြီးတွေဘုန်းကြီးเจ้าကိုပြန်သွားနိုင်ငံတော်ရဲ့အာဏာကိုတော့နိုင်ငံတော်ကပြန်သိမ်းတယ်ဆိုတော့အဲ့ဒီအနာတရားဖြစ်သွားတာเนาะအဲ့ဒီအချိန်နဲ့ဒီကုန်းဘော်ကသားရဲ့ပေါ်လာတဲ့အချိန်ကတထတစ်ပဲတဲ့เนาะတစ်ချိန်နဲ့ပဲဒီကုန်းဘော်ကပေါ်လာတဲ့သားရဲ့ပထမဦးဆုံးနံပါတ်1သူ့ရဲ့ characteristics သူ့ရဲ့ပင်ကိုသူ့ရဲ့သူရဲ့ characteristic ကဘာလဲဆိုတော့ number 1မှာသူဟာတဲ့ဒီနိုင်ငံရေးအာဏာဆိုတဲ့လွန်ခဲ့တဲ့အပကျွန်တော်သွားပြီနော်ဓာတ်နဲ့လက်ရှိတယ်နှုတ်ကပါဆိုတဲ့ဓာတ်နဲ့မင်းကိုပေးထားတဲ့ဓာတ်ဘုရားသခင်ပေးထားတာနော်ခရစ်တော်ကိုယ်တိုင်အသီးမပြုတ်တယ်ခရစ်တော်ကကောင်းကင်နိုင်ငံကိုလည်းအသီးမပြုတ်တယ်အစိုးရအာဏာကိုလည်းပဲခရစ်တော်အသီးမပြုတ်ထားတယ်ဒီနဓာတ်ဒီဓာတ်နှစ်ခုကိုတီးခြားကင်ထားမှာနော်ပေါင်းလို့မရဘူးနော်အကုန်လုံးကဘုရားသခင်ကိုကြောက်ရွံ့ခြင်းအားဖြင့်ပဲအစီခံကြရမှာနော်ဒီဓာတ်ကိုနှုတ်ကပါတော့ဓာတ်ကိုကင်တဲ့သူကလည်းဘုရားသခင်အစီအကိုခံရမယ်နော်ဒီအုတ်ချုပ်ရေးအာနာဆိုတဲ့ဓာတ်ကိုကင်တဲ့သူကလည်းဘုရားသခင်အစီအကိုပဲခံရမှာနော်ဒါကြောင့်ဒီမှာဆိုလို့ရှိရင်အဲ့ဒီဓာတ်နဲ့လက်ကိုဆိုလို့ရှိရင်ဓာတ်နဲ့လက်ထဲကနိုင်ငံတော်ရဲ့ civil power ဆိုတာအရသာအာနာကိုဆိုလို့ရှိရင်ဒီသားရဲကဂျိုးငယ်ကိုပြန်ပေးမယ်နောက်ထူးဆန်းတာတခုကဒါတွေမကဘူးတဲ့အဲ့ဒီအာဏာကိုပြန်ပေးတာမကောက်အဲ့ဒီနှစ်ပေါင်း1260အုပ်ဆိုးခဲ့တဲ့ပုံသဏ္ဍာန်တော်ရဲ့ရုပ်ထုကိုပြန်တည်ဆောက်မယ်တဲ့ရုပ်ထုလို့ကျွန်တော်တို့ပြောတဲ့အခါမှာဟိုရှာဒရက်မေရှက်အဘယ်ဒီနီကိုရှစ်ခိုးတဲ့ရုပ်ထုမဟုတ်ဘူးဒါကပါလေ ideology ကိုပြောတာနော်နှစ်ပေါင်း1260အုပ်ဆိုးခဲ့တဲ့ papacy ရဲ့စနစ်ကိုအရန်ကောင်းတယ်ဆိုတော့အဲ့ဒီရုပ်ထုကိုပြန်တည်ဆောက်လိမ့်မယ်သူကိုယ်တိုင်လောက်မှာတဲ့ဒါတွေမကဘူးတဲ့အဲ့ဒီရုပ်ထုကိုမကိုးကွယ်တဲ့သူကိုပြိလာမင်းလိုပဲသူအစီရင်မယ်တဲ့เนาะတကဘာလုံးကလည်းပဲအဲ့ဒီရုပ်ထုကိုတဘောက New World Order ဆိုတဲ့အဲ့ဒီရုပ်ထုကိုမကိုးကွယ်ဖို့ကိုးကွယ်ဖို့လည်းသူအားပေးမယ်မကိုးကွယ်တဲ့သူကိုလည်းသူအေးအေးယူမယ်။ဒါကကျွန်တော်တို့တရားဟောဆရာတယောက်ပြောလို့ဆိုတော့ New World Order ဆိုတာ old life ပဲ old life လိမ်လည်မှုအဟောင်းပဲ။နော်လိမ်လည်မှုအဟောင်းပဲဒါကပြန်လာလိမ့်မယ်။နောက်မှနေ့မှနော်ကျွန်တော်တို့ဒါကဘယ်အချိန်ပြန်ဖြစ်လာမလဲဆိုတာကျွန်တော်တို့အဲ့ဒီစနစ်ကပြန်ပေါ်လာလိမ့်မယ်ဆိုတာကိုကျွန်တော်တို့ဖော်ပြထားတယ်ဗျာဒိကျန်အခန်းကြီး73အငယ်71မှာဆိုလို့ရှိရင်ခုနကျွန်တော်ဖတ်ခဲ့ပြီသူဟာငကားကဲ့သို့စကားပြောမယ်တဲ့ဖွဲ့စည်းအုပ်ချုပ်ပုံမှာကတော့နိုင်ငံရေးနဲ့ဘာသာရေးကိုတည်တည်ကြကြခွဲခြားထားရဲ့သားနဲ့เนาะတည်တည်ကြကြ constitution ရှိရဲ့သားနဲ့သူ့ရဲ့ဗဇတဲ့ကဘာထွက်လာမလဲဆိုတော့ငကားလို့စကားပြောမယ်တဲ့เนาะငကားလို့စကားပြောမယ်တဲ့ဒါသူ့ရဲ့ characteristic နံပါတ်1မှာဆိုလို့ရှိရင်ဘာတွေကိုကျွန်တော်တို့တွေ့ရမလဲဆိုတော့ရုပ်ထုသည်စကားပြောနိုင်ရန်၎င်းတဲ့အဲ့ဒီစနစ်ကစကားပြောလာဖို့အတွက်သူ့ကိုမရှိခိုးတဲ့သူကိုသေစေနိုင်ရန်၎င်းဒုတိယသားရဲ့သည်ထိုရုပ်ထုကိုအသက်သွင်းပေးခွင့်ကိုရတယ်ကုန်းဘော်ကတက်လာတယ်ဆိုတဲ့အတိတ်ပဲကဘာလဲဆိုတော့တခြားစူပါပါဝါတွေနဲ့မတူဘူးတဲ့တခြားစူပါပါဝါတွေကဘယ်ကနေတက်လာလဲဆိုတော့ပင်လယ်ထဲကတက်လာတာပင်လယ်ဆိုတာကျွန်တော်တို့သိတဲ့အတိုင်းပဲလူထုအုံကြွမှုတွေလူထုထောက်ခံမှုတွေစစ်မဲ့တွေအင်ပါယာတစ်ခုတစ်ခုကိုเนาะဘာဘူးလို့ကဆိုလို့ရှိရင်ဘယ်ကနေတိုက်လာလဲ
အီဂျစ်တွေကိုတိုက်တယ်စစ်ပက်တွေဖြစ်ပွားတယ်သိမ်းတယ်ယေရုရှလင်မြို့တွေကိုလည်းသိမ်းတယ်ကျွန်ဖန်းလာတယ်သူကစစ်မဲ့နဲ့ဒီအင်ပါယာတွေကကြီးထွားလာတာနော်နောက်တော့သူ့ရဲ့နောက်ပိုင်းမှာမီဒိုဖာရှားကလည်းသူ့ကိုစစ်နဲ့ပဲပြန်တိုက်တာနော်နောက်အင်ပါယာတခုကလည်းလက်ဇန်းနာကလည်းပဲစစ်ပြန်တိုက်တယ်နောက်ယောမာကလည်းပဲစစ်ပဲပြန်တိုက်တယ်တဘောကပင်လေထက်ကတက်လာတဲ့သားရဆိုလို့ရှိရင်အင်အားသုံးပြီးတော့သူရဲ့စစ်မဲ့စစ်ရေးရတွေနဲ့သူကဆိုလို့ရှိရင်ကြီးစိုးခဲ့တာဒါပေမဲ့ဒီနိုင်ငံရဲ့ကြီးထွားလာတဲ့ပုံကလုံးဝဆန့်ကျင်တယ်သူမှဆိုလို့ရှိရင်စစ်မဲ့စစ်ပြီးလုံးဝမရှိဘူးတဲ့တခြားရဲ့စူပါပါဝါနဲ့မတူဘူးတဲ့တခြားစူပါပါဝါနဲ့မတူသူကဆိုလို့ရှိရင်တိတ်တိတ်ဆိတ်ဆိတ်လေးနဲ့ပဲဒါဒီမှာဆိုလို့ရှိရင်စာရေးဆရာတရားဘယ်လိုပြောထားလဲဆိုတော့အမေရိကန်ရဲ့စူပါပါဝါကြီးထွားလာတဲ့ပုံကဘာနဲ့တူလဲဆိုတော့သစ်စစ်တစ်စစ်ကနေပြီးအညောက်ထွက်လာပြီးအပင်ကြီးထွားလာပြီးတော့မျိုးစစ်ကပြန်တော့ကြီးပွားပွားလာတဲ့ပုံစံနဲ့တူတယ်ဒါကြောင့်လို့အမေရိကန်နိုင်ငံဆိုလို့ရှိရင်ဘယ်နိုင်ငံနဲ့မှစစ်တိုက်ပြီးတော့အာဏာမရခဲ့ဘူးသူ့ရဲ့အာဏာဘယ်ကလာလဲအแทးကနေပဲတဖြည်းဖြည်းတဖြည်းဖြည်းပေါ်လာတယ်။ဒါကြောင့်ဒီမှာဆိုလို့ရှိရင်ပထမဦးဆုံးအင်ပါယာနှစ်ခုကိုကျွန်တော်တို့ကြည့်ပါ။အာရှအင်ပါယာဆိုတဲ့ဘာဘူးလုံးနဲ့မီဒိုဖတ်ရှားကအာရှကအင်ပါယာတယ်။အာရှကစူပါပါဝါတယ်။နောက်ပရိုဖက်စီယာဆိုလို့ရှိရင်တဖြည်းဖြည်းဘယ်ကိုပြောင်းသွားလဲ။အနောက်ဘက်ကိုရွေ့သွားတယ်။နော်နောက်ဒုတိယအင်ပါယာနှစ်ခုကဘယ်အင်ပါယာလဲ။ဂရိနဲ့ရောမအင်ပါယာအနောက်ဘက်ရွေ့သွားတယ်။နော်ဒါကနောက်တက်လာမယ့်အင်ပါယာဆိုလို့ရှိရင်အဲဒီသူတို့ရဲ့အနောက်ရဲ့အနောက်ဘက်ကိုဆိုလို့ရှိရင်ရွေ့ရွေ့သွားတာနော်အရှိကနေအလဲကနေပေါ့တခါတဲ့အနောက်ရောက်တဲ့အထိကိုစူပါပါဝါတွေကဆိုလို့ရှိရင်ပြောင်းပြောင်းသွားမှာဖြစ်တယ်တဲ့ဒါတော့ဒီမှာဆိုလို့ရှိရင်ဒီဘော့စတန်ဆိုတာဘယ်လိုပြောလဲဆိုတော့ तू က Library of Congress ရဲ့ Librarian ပေါ့နော်စာကြည့်တိုင်မူ तू ဘယ်လိုပြောလဲဆိုတော့ဒီမှာကျွန်တော်ကြည့်အမေရိကန်နိုင်ငံဟာတဲ့အခြားသောနိုင်ငံတွေလိုစစ်တိုက်ပြီးအောင်မြင်လာတဲ့နိုင်ငံမဟုတ်ဘူးတဲ့လူသူရှိတဲ့မြေမှာတဲ့သစ်စစ်တစ်စစ်လိုပဲသူ့အလိုလိုအင်ပါယာကြီးအဖြစ်ကိုကြီးထွားလာခြင်းဖြစ်တယ်လူသူရှိတဲ့နေရာမှာနော်သစ်စစ်တစ်စစ်လိုပဲစစ်တိုက်ပြီးတော့ကြီးထွားလာတဲ့နိုင်ငံမဟုတ်ဘူးနော်အဲ့တော့သူကပါဆက်ပြောလဲဆိုတော့ like a silent sea we grow intoAn empire. Empire, so I could not tie. Dialo, Tamajanza, Emma, tie, tie, it will be all like Hamas Russian. Superpower, they will be all like that to a job. Now, so combo got tell out a tie, Halebe, Digabago, Giso, met superpower, the cupid, so I would turn in Bellumiao. Or tie, so that superpower over. No cabago, oh, so that. No, Anna, Biora.အဲ့ဒီအာနာကအုပ်ဆိုးဖို့အတွက်အဲ့ဒီနောက်ွယ်မှာစနစ်ဆိုတာရှိရတယ်เนาะအဲ့ဒီစနစ်ဒါအဲ့ဒီစနစ်ကိုဆိုလို့ရှိရင်သူတို့ကနှစ်ပေါင်း1260တိုင်တိုင်ကြီးစိုးခဲ့တဲ့စနစ်ကိုပြန်တည်ဆောက်ကြဖို့ဖြစ်တယ်တဲ့ကဘာသူကဘာသားအပေါင်းတို့သည်ထိုသားရဲ့အံ့ဩလေသူဤနောက်သို့လိုက်ကြသည်အံ့ဩတယ်တဲ့ဒီသားရဲ့ကတော်တော်ထူးဆန်းတယ်ဒါမှမဟုတ်ဒီသားရဲ့လုံပိုင်းလုံနိုင်ရည်တွေပါတို့ကြည့်ပြီးတော့ကဘာသူကဘာသားတွေကသူ့နောက်ကိုပဲလိုက်ကြတယ်တော့ဒီကနေ့မှာကျွန်တော်တို့ဒေါ်လာကိုလက်မခံလို့မရဘူး။သူ့နောက်ကိုမလိုက်လို့မရဘူး။သူ့နောက်ကိုမလိုက်တဲ့သူကသူပညာပေးပလိုက်တာစီးပွားရေးပိတ်ဆို့တာနဲ့ဖြတ်တောက်တာနဲ့အကုန်လုံးဒုက္ခရောက်တာပဲ။နော်။သူ့မှာစိတ်ပဲတိုက်တယ်။ဒါမဲ့ပတ်စံဘယ်ရ။ကိုင်းကျုံပြီးကျုံကိုင်းပြီးနော်။သူ့ရဲ့လိုအပ်တဲ့ငွေကြေးတွေဆိုလို့ရှိရင်သူ့ကိုထောက်ပံ့တဲ့သူရှိတယ်။နော်။တဘောကဒီနှစ်ယောက်ကအာနာနဲ့စနစ်နဲ့ဆိုတာပူးတွဲနေတယ်ကျွန်တော်နားမလို့ကျွန်တော်မမြင်ရဘူးစနစ်ကတော့မမြင်ရဘူးအာနာကတော့မြင်ရတယ်အာနာကစစ်တာတိုက်နေတာဟိုအနောက်ကစနစ်တခုကသူ့ကိုပန့်ပိုးနေတယ်ဒါအဲ့ဒီစနစ်ကိုသူပြန်သူ့အတွက်ကောင်းတဲ့အတွက်ကြောင့်သူပြန်တိဆောက်มาဖြစ်တယ်တဲ့ဒါကြောင့်မလို့ဒီကုန်းပေါ်ကတက်လာတဲ့သားရဲဟာဆိုလို့ရှင်ဒီဂျုံငယ်ဆိုတဲ့ပထမတော့ဒီသားရဲနော်ဒီယောမပုံဆောင်တဲ့ဒီသားရဲ့အာဏာပြန်ရဖို့သူပြန်လှုပ်ပေးလိမ့်မယ်လို့ပြောထားတယ်နော်ဒါကြောင့်မလို့သူ့ရဲ့ characteristic နံပါတ်3မှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေ့လဲဆိုတော့တစ်ချိန်တစ်ခါတော့ကသူ့ဟာဆိုလို့ရှိရင်အင်မတန်မှနူးညံ့သိမ့်မွေ့တယ်ဘယ်လောက်အထိနူးညံ့သိမ့်မွေ့တယ်လဲဆိုလို့ရှိရင်ဘာသာရေးလွတ်လပ်မှုမရှိလို့ဘာသာရေးငြင်းပန်းနေဆက်မှုကြောင့်ထွက်ပြေးလာတဲ့သူတွေကိုသူ
ခိုးလုံးတယ်ကျွေးမွေးတယ်เนาะဗျာဒိတ်ကျမ်းမှာကျွန်တော်တို့ပြောထားတဲ့အတိုင်းပဲနဂါးဟာရေကိုမုတ်ထုတ်တယ်မြေကြီးကလည်းပဲပြန်ပြီးတော့ခံယူတယ်ဆိုတာဒါဒီနေရာကိုပြောတာဒီနေရာဆိုလို့ရှိရင်အမတန်မှစိတ်မွေးတဲ့နေရာအမတန်မှစိတ်မွေးတဲ့နေရာတစ်ချိန်တစ်ခါတော့သူကဆိုလို့ရှိရင်တစ်ကဘာလုံးအတွက်ကိုကောင်းကြီးမင်္ဂလာဖြစ်ခဲ့တယ်နဂါးသည်အမျိုးသမီးအားရေအဟုန်တွင်မျောပါသွားစေရန်မိမိခံတွင်မှရေကိုမြစ်တပွဲမုတ်ထုတ်လိုက်လေ၏တဲ့ဥယောပမှာဘာသာရေးညင်းမနှိမ့်ဆက်မှုကတော်တော်လေးကိုကြောက်စရာကောင်းတယ်เนาะအယူဝါဒမတူတဲ့သူတွေယုံကြည်ချက်မတူတဲ့သူတွေကိုဆိုလို့ရှင်မီးရှို့တာကြတယ်ဒါအဲ့ဓာတွေကိုရှောင်ပြေးတဲ့အနေနဲ့လူတွေဆိုလို့ရှင်နေသည့်ပယ်သည့်ဆိုတဲ့အမေရိကကိုတွားရောက်ကြတယ်တို့ရတွင်အမြေကြီးဟာမိမိခံတွင်ကိုဖွင့်ပြီးတော့ငကားမုတ်ထုတ်လိုက်တဲ့မြေကြီးကိုမျိုးချကအမျိုးသမီးအားကဲတင်တယ်ကျွန်တော်တို့အသင်းတော်လည်းပဲအမေရိကန်မှာပဲကြီးထွားလာတာနော်ပေါ့နော်ဒါဘယ်လောက်အထိကောင်းလဲဆိုလို့ရှင်သူ့ရဲ့ constitution နဲ့ဖွဲ့စည်းအုပ်ချုပ်ပုံမှာဆိုလို့ရှင်ဘာသာရေးနဲ့နိုင်ငံရေးကိုလုံးဝခွဲခြားလိုက်ဖွဲ့စည်းအုပ်ချုပ်ပုံရှိတယ်ဦးရောပအမေရိကန်နိုင်ငံဟာတဲ့ကမ္ဘာပေါ်မှာဘယ်လိုစူပါပါဝါတစ်ခုအနေနဲ့ဘယ်လိုကြီးထွားလာသလဲဆိုတော့ကျွန်တော်ကြည့်အောင်ခုနကတော့လိုင်ဘေးရီးယန်ဘော့စတန်ပြောခဲ့တဲ့အတိုင်းပဲသူကဘာနဲ့တူလဲသစ်စစ်တစ်စစ်နဲ့တူတယ်တဖြည်းဖြည်းတဖြည်းဖြည်း silence ဆိုတာအသံကိုမကြားဘူးစစ်မဲ့ဆိုတာလည်းမရှိဘူးလေတိုက်တန်လည်းမကြားဘူးเนาะစစ်မဲ့ရေးရလုံးဝကင်းရှင်းတယ်ဒီနိုင်ငံတဖြည်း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 ကြည့်တာကဲအမေရိကန်နိုင်ငံအကြောင်းကိုကျွန်တော်ကြည့်အောင်အမေရိကန်နိုင်ငံက1900နဲ့တခုနှစ်တုန်းကလူဦးရေ 36,000 ပဲရှိတယ်နော်စီးပွားရေးရဆိုလို့မိုင်းတွေပါလိုက်တူးနေရတယ်နော်နေသည့်ပယ်သည့်ကိုရှာရင်းနဲ့နော်ဟိုမြေဩဇာတွေကလည်းကောင်းတော့ဟော Thanksgiving Day တွေပါဆိုလို့ရွှေဖြုံသီးတွေအကြီးကြီးတွေပဲဟုတ်လားဘာဖြစ်လဲဘာပဲစိုက်စိုက်အရန်ကောင်းတယ်မြေဩဇာတွေအရန်ကောင်းတာ哦နော်လူဦးရေကလည်းနည်းတယ်အဲ့ဒီတုန်းကတော့တဖြည်းဖြည်းနဲ့လူဦးရေ1986ခုနှစ်မှာဆိုလို့ရှိရင်နှစ်သန်းကျော်ရှိလာတယ်နှစ်သန်းနဲ့ရှစ်သိန်းရှိလာတယ်เนาะ1800မှာကျတော့သူကဆိုလို့ရှိရင်ငါးသန်းနဲ့နှစ်သိန်း3000 6000များလာတယ်ဖြည်းဖြည်းကြီးထွားလာဒုတိယကဘာစစ်တုန်းကသူကအင်အားလောက်မရှိသေးပါဘူးเนาะလူများကိုကူတဲ့အဆင့်ပဲရှိသေးတယ်နောက်1950မှာဆိုလို့ရှိရင်15သန်းအထိတိုးတက်လာတယ်လူဦးရေတွေ15သန်းအတက်50တသန်းဖြစ်လာ1950မှာเนาะ1900မှာ80နဲ့86သန်းရှိလာเนาะ1950မှာတက်50တသန်းရှိလာပြီးတော့2010ဆိုတာလွန်ခဲ့တဲ့10နှစ်လောက်ပါเนาะဘယ်လောက်အထိရှိသွားလဲသန်းပေါင်း306သန်းဂျပန်နိုင်ငံကတော့သန်း120ကျော်အင်ဒိုနီးရှားကတော့သန်း100ကျော်အမေရိကန်ကဆိုလို့ရှိရင်သန်း300ကျော်အခုဆိုနောက် 2018 ဆိုလို့မတော့350လောက်ဖြစ်လာမလားမသိဘူးเนาะဒုက္ခတွေလက်ဝင်လာတာ ਨੇ ဘောဒီနိုင်ငံဟာဆိုလို့ရှိရင်တကယ်ခုနပြောထားတဲ့အတိုင်းပဲမျိုးစစ်လို့ပဲတဖြည်းဖြည်းကြီးထွားလာလူဦးရေเนาะသူကစစ်မတိုက်ပါဘူးသူ့ရဲ့အင်ပါယာအာဏာတွေကလည်းဘလို့သူ့ရဲ့အင်အားတွေကဘလို့စုစည်းလာလဲဆိုတော့ဥရောပတွေမှာစစ်မဲ့တွေဖြည်းဖြည်းပြီးတော့လူတွေမွဲတေးဆင်းရဲတဲ့အချိန်မှာဆိုလို့ရှိရင်သူကစီးပွားရေးအရာတကဘာလုံးကိုကုန်ပစ္စည်းတွေပြန်ဖြန့်ဖြူးရောင်းချနေရတယ်။နော်အဲ့လိုတိုးတက်လာတာ။ဒါကဒီသားရဲမှာဆိုလို့ရှင်ဒီသားရဲဟာဆိုလို့ရှင်သူ့ရဲ့ပုံသဏ္ဍာန်နဲ့သူ့ရဲ့ကျင့်ရင်လက္ခဏာတွေကဒီသားရဲ၄កောင်စလုံးရဲ့လက္ခဏာတွေပါရှိတယ်။နော်လက္ခဏာတွေပါရှိတယ်။ဒါကြောင့်လို့ဗျာဒိတ်ကျမ်းတော်ကဘာပြောတာလဲ။သူ့ရဲ့ခြေထောက်ကဘာလဲ။သူ့ရဲ့ခေါင်းကခြင်သေး၊သူ့ရဲ့ခြေထောက်ကဝဲဝန်၊သူ့ရဲ့ကိုခန္ဓာတွေကသစ်တော့သူပါလေသဘောကသားရဲ့ဒီစူပါပါဝါကြီးอ่ะဆိုလို့ရှင်လွန်ခဲ့တဲ့စူပါပါဝါတွေရဲ့လှုပ်နီးလှုပ်ဟန်အတိုင်းပဲဒီစနစ်အတိုင်းပဲကျင့်လောက်ပါမယ်ဘာဘူးလုံကဘယ်လိုမျိုးကျင့်သုံးခဲ့လဲရှာဒရက်မီရှက်အဘေနီကောမိတဲ့ချချင်းခံရတယ်မီရိုပါရှာခိမောင်ဒန်ယီလာကခြင်သစ်တွင်တဲ့ကိုချချင်းခံရတယ်ဟောအလက်ဇန္ဒရာအချိန်မှာအလက်ဇန္ဒရာအချိန်မှာသာယာသောပြည်ဆိုတာအရှိအလယ်ပိုင်းဖြစ်တဲ့ကျွန်တော်တို့သာယာသောပြည်ဆိုတာဣသေလနိုင်ငံကိုပြောတာအဲ့ဒါကိုချင်းနေဝင်ရောက်ပြီးတော့တခါတည်းသူ့ရဲ့
ရင်ကျင်းမှုတွေသူ့ရဲ့ဘာသာစကားတွေအကုန်လုံးသွင်းချလာလိုက်တာတချို့လေဘာသာပြန်လာဆိုလို့ရှိရင် Greek ရဲ့ကျမ်းစာကို Greek လို့ဘာသာပြန်လိုက်တဲ့အခါမှာဆိုလို့ရှိရင် Greek ရဲ့အတွေးခေါ်တွေပါဝင်းဝင်လာတဲ့အခါ။တော့သေခြင်းတရားနဲ့ပတ်သက်လာရင်များသောအဖြစ် Greek ရဲ့ဟိုဖတ်တယ်လို့မျိုးဘာသာပြန်လာကြတဲ့အခါအကုန်လုံးရှုပ်ထွေးကြလာနော်။ဒါတော့ဒီမှာဆိုလို့ရှိရင် Eden Club ကဘာပြောလဲဆိုတော့သူကတော့စနေသေးမဟုတ်ဘူး။နော်စနေသေးမဟုတ်ဘူး။ဒါမဲ့သူပြောရတဲ့အရာအားလုံးကလည်းပဲကျွန်တော်တို့လက်ခံလို့မရဘူး။ဒါမဲ့တချို့လေအပိုင်းကကျွန်တော်တို့လက်ခံလို့ရတယ်တဲ့။သူဘာပြောလဲဆိုတော့ဖတ်ဓမ္မသားရဲကဆိုလို့ရှိရင်ဖတ်ဓမ္မသားရဲဒုတိယသားရဲပေါ့နော်။ဒါအဲ့ဒီသားရဲတွေအဆင့်ဆင့်ကဆိုလို့ရှိရင် Empire နိုင်ငံဖြစ်မယ်ဆိုလို့ရှိရင်ဒုတိယသားရဲကလည်းပဲ Empire နိုင်ငံဖြစ်ရမှာပဲတဲ့။သူက Super Power ဖြစ်ရမှာပဲနော်။နော်ဘာဘူးလုံးလည်း Super Power ပဲ၊ကဘာပေါ်မှာ Super Power ပဲ။မီရိုဖက်ရှားလည်း Super Power ပဲ။အကုန်လုံးဖြစ်ရမယ်အတွက်ကြောင့်အမေရိကန်နိုင်ငံဟာလည်းပဲစူပါပါဝါပဲဖြစ်ရမှာပဲတဲ့ဒါအမေရိကန်နိုင်ငံဆိုလို့ရှိရင်ဘာကိုပုံဆောင်တယ်လဲဆိုတော့နိုင်ငံနဲ့နိုင်ငံကိုခွဲခြားတဲ့စူပါပါဝါနဲ့ပုံဆောင်ထားတယ်တဲ့နော်သခင်ခရစ်တော်ကအသီမပြုတ်တယ်သခင်ခရစ်တော်ဆိုလို့ရှိရင်ကဲတာဘရင်ပိုင်တဲ့ဥစ္စာကိုကဲတာဘရင်ကိုပေးပါဖျားသခင်ပိုင်တဲ့အရာကိုဖျားသခင်ကိုပေးပါဆိုတော့ခရစ်တော်ဘာအသီမပြုတ်လဲဆိုတော့ကောင်းကင်နိုင်ငံနဲ့ဒီလောကနိုင်ငံနဲ့ခုစလုံးကိုခရစ်တော်အသီမပြုတ်တယ်အဲ့ဒီသခင်ခရစ်တော်အသီးမပြုတဲ့အတိုင်းပဲဒီအမေရိကန်နိုင်ငံဟာလည်းပဲဒီနိုင်ငံနဲ့နိုင်ငံကိုတည်တည်ချာချာအာဏာနှစ်ခုနဲ့ထိန်းចောင်းထားတယ်ဂျိုနှစ်ခုနဲ့နော်လုံးဝမရောဘူးတဲ့ဒါအေဒန်ကလပ်ကပြောလဲဆိုတော့ကွန်မန့်တယ်မနော်ဂျိုဆယ်ချောင်းဟာအရာတစ်ခုကိုပုံဆောင်မယ်ဂျိုငယ်တွေဂျိုဆယ်ချောင်းသာဆိုတော့အရာတစ်ခုကိုပုံဆောင်မယ်ဆိုတော့အဲ့ဂျိုနှစ်ချောင်းဟာလည်းပဲစန့်ကျင်ဘက်အရာကိုပုံဆောင်ပြီးပြောလို့မရဘူးတဲ့ဂျိုတွေကသူရဲ့ပုံဆောင်မှုကတခုတည်းပဲလာရမှာပဲတဲ့ဂျိုဆယ်ချောင်းကတမျိုးဂျိုနှချောင်းကတမျိုးကျွန်တော်တို့ပြောလို့မရဘူးတဲ့နော်ဒါကြောင့်မို့အဲ့ဒီဂျိုကဘာပုံဆောင်တယ်လဲဆိုလို့ရှင်သခင်ခရစ်တော်ပေးထားတဲ့အာဏာကိုပုံဆောင်တယ်တဲ့ဒံယေလအခန်းကြီး၈အငယ်၃မှာဘာပြောလဲဆိုတော့ငါသည်ဥလဲမြင့်အနီးတွင်ရ၍မျောကြည့်လိုက်ရာမြင့်အနီးတွင်ရနေသောသိုးထီးတစ်ကောင်ကိုမြင်ရ၏ထိုသိုးမှာဥဂျိုရှိကြီးနှစ်ချောင်းရှိတစ်ချောင်းမှာအခြားတစ်ချောင်းထက်ပို၍ရှိ၍နောက်မှပေါက်သောဥဂျိုသည်နောက်မှပေါက်သောဂျိုဖြစ်၏တဲ့။တဘောကဘာပြောလဲဆိုတော့အဲ့ဒါမီရိုဖက်ရှားကိုပြောတာဒီဂျိုနှစ်ခုကအာနာနှစ်ခုပြောတာနော်စနစ်နှစ်ခုပြောတာအဲ့ဒါကမီရိုနဲ့ဖက်ရှားနိုင်ငံကိုပုံဆောင်တဲ့ဂျိုဆိုတာဒါကြောင့်မို့ကျမ်းစာထဲမှာဆိုလို့ရှိရင်ဘာပြောလဲဆိုတော့သင်မြင်ရသောဥဂျိုနှစ်ချောင်းသည်သိုးသည်တဲ့မေဒီနေပါပါပါရှနိုင်ငံများကိုဆိုလို၏နိုင်ငံကိုဆိုလို့တာပဲเนาะဒါတော့ဒီမှာဆိုလို့ရှိရင်မီရိုနဲ့ဖာရှားပါဆိုလို့ရှိရင်ဘာလဲဆိုတော့နိုင်ငံနဲ့နိုင်ငံကိုပုံဆောင်တယ်တဲ့ဂျိုဆိုတာနိုင်ငံကိုပုံဆောင်တာပဲเนาะအင်ပါယာကိုပြောတာမဟုတ်ဘူးเนาะနိုင်ငံကွဲတာဒါကြောင့်လို့ဒီမှာဆိုလို့ရှိရင်သူ့မှာသိုးဂျိုနဲ့တူတဲ့သိုးဥဂျိုနဲ့ချောင်းရှိတယ်တဲ့သိုးဆိုတာကတော့ဘယ်သူပုံဆောင်လဲဆိုတော့ကျွန်တော်သိပြီသခင်ခရစ်တော်ကိုပုံဆောင်တယ်ဒါကြောင့်မို့ဂျိုးဆိုတာကတော့ခင်တန်းတစ်ခုကိုပုံဆောင်တာဖြစ်တယ်အဲ့ဒီခင်တန်းတွေကတော့ကောင်းကင်နိုင်ငံနဲ့လောကီနိုင်ငံကိုပုံဆောင်တာဖြစ်တယ်ယေရှုကလည်းကဲသားဘရင်ဥစ္စာကိုကဲသားဘရင်အားပေးပါဖျားသခင်ဥစ္စာကိုဖျားသခင်အားပေးပါဆိုတော့ကျွန်တော်တို့ကိုတည်တည်ချာချာခွဲခြားတာရှေးတုန်းကအမေရိကန်နိုင်ငံကိုတည်ထောင်ခဲ့တဲ့လူတွေကလည်းပဲဒီသဘောတရားကိုကောင်းကောင်းသိတယ်။ဘာဖြစ်လဲဆိုတော့ဒီနှစ်ခုကိုပေါင်းစည်းမိတဲ့အတွက်ကြောင့်သူတို့ခါဆိုလို့ရှိရင်ထွက်ပြေးကြရတယ်။ဒုက္ခဆင်းရဲကိုရင်ဆိုင်ကြရတယ်။ဒါကြောင့်မို့ဒီနှစ်ခုကတော့ပေါင်းလို့မရဘူး။တည်တည်ကြည်ကြာခွဲခြားရမယ်ဆိုတော့ဖွဲ့စည်းအုပ်ချုပ်ပုံတွေနဲ့ခွဲခြားရတာဖြစ်တယ်။ဒါတော့မစ္စဆွိုက်ကလည်းဘာပြောလဲဆိုတော့အမေရိကန်ရဲ့နိုင်ငံဟာဆိုလို့ရှိရင်ကလာနပိုင်းကိုကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်တို့လစ်လာရမယ်တဲ့เนาะအမေရိကန်ကိုကျွန်တော်တို့လစ်လာတော့မယ်ဆိုလို့ချင်းကလာနပိုင်းကိုကျွန်တော်တို့ကြည့်ရမယ်ပထမတစ်ပိုင်းကတော့ဘာလဲဆိုတော့ကိုလိုနီကလာတဲ့ကိုလိုနီကလာတစ်ပိုင်းကိုကျွန်တော်တို့နားလည်ရမယ်နောက်ဒုတိယတစ်ပိုင်းကတော့ဖွဲ့စည်းအုပ်ချုပ်ပုံနဲ့အုပ်ချုပ်တဲ့ကလာကိုကျွန်တော်တို့နားလည်ရမယ်တဲ့ဒါမစ္စစ်ဆွာကျွန်တော်တို့သိကြပြောရအောင်เนาะဒါဒီမှာအမေရိကန်ကိုတီထောင်ခဲ့တဲ့ George Washington တို့ Thomas Jefferson တို့เนาะ
ခြားလူတွေအများကြီးရှိသေးတယ်သူတို့ကဆိုလို့ရှိရင်အရာသုံးခုသူတို့သိတယ်သူတို့ဘာသိလဲဆိုတော့ဥယောပရဲ့မယ်ဒီအလဲခေတုံးကသမိုင်းကိုသူတို့ကောင်းကောင်းသိတယ်တဲ့နောက်တစ်ချက်ကတော့အမေရိကန်ရဲ့ယာစွင်ကိုသူတို့ကောင်းကောင်းသိတယ်သဘောကဂျိုငယ်ရဲ့သမိုင်းကိုသူတို့ကောင်းကောင်းသိတယ်ဒီမြေကြီးပေါ်ကထွက်လာတဲ့သားရဲ့သမိုင်းကိုသူတို့ကောင်းကောင်းသိပြီးတော့နောက်တတ်တရတစ်ချက်ကတော့ဘာလဲဆိုတော့သူတို့ရဲ့သမာကျမ်းစာကိုသူတို့ကောင်းကောင်းသိတယ်တဲ့အဲ့ဒီအုံမြတ်အမှန်တရားရေးကြည့်တယ်ဒါကိုကျွန်တော်တို့လည်းပဲဒီဂျိုငယ်ရဲ့သမိုင်းကိုကျွန်တော်တို့သိရမယ်ပြီးတော့မှအမေရိကန်ရဲ့သမိုင်းကိုလည်းကျွန်တော်တို့မေ့ထားလို့မရဘူးပြီးတော့မှကိုယ့်ရဲ့သမာကျမ်းစာကိုသိရမယ်ဒါကနံပါတ်1အနေနဲ့ကျွန်တော်တို့အဲ့ဒီအလဲခေတ်ကဂျိုငယ်ရဲ့သမိုင်းဆိုတဲ့ဥယောပရဲ့သမိုင်းမေဒီဗာမေဒီကအမောင်ခေတ်ပေါ့နော်အမောင်ခေတ်ရဲ့သမိုင်းကိုကျွန်တော်တို့နည်းနည်းပြန်ပြီးတော့ကြည့်ကြအောင်John Hartzer, ကျွန်တော်တို့သိတာပဲเนาะ John Hartzer. အော်ဘာသာရေးရဲ့เนาะလူလာမှုမရှိတဲ့အတွက်ကြောင့်အဲ့ဒီမှာဘာပြောလဲဆိုတော့သူ့အကြောင်းဆိုလို့ရှိရင် Porky is the Pepsi ဆိုတာเนาะ Hartzer Heritage ဆိုတာအဲ့ဒီစာအုပ်တွေမှာဘယ်လိုရေးတာဆိုတော့စာမျက်နှာ16တဲ့မှာဒီစာရေးဆရာသူ့ဘယ်လိုပြောရခဲ့လဲဆိုတော့ဒီမှာအချုပ်ခန်းထဲကဂျွန်ဟာကိုသူတို့ထုတ်လာတဲ့အခါမှာဂျွန်ဟာကိုသူတို့ဝန်ခံခိုင်းတယ်ဂျွန်ဟာကလုံးဝဝန်မခံဘူးเนาะသူတို့ရဲ့ယုံကြည်ချက်ကိုမယူသူ့ရဲ့ယုံကြည်ချက်အတိုင်းပဲသူရတည်မယ်ဒါကြောင့်သူတို့ဟာဆိုလို့ရှိရင်ငင်းပန်းနေဆဲ့ပြီးတော့ဂျွန်ဟာဆိုလို့ရှိရင်ထောင်ထဲထည့်လိုက်တယ်တရားစီရင်မဲ့နေ့မှာကြတော့လူတွေဂျွန်ဟာကိုသူတို့ထုတ်လာတယ်သူတို့ရဲ့သူ့ရဲ့ခြေထောက်နဲ့ချောင်းဟာလည်းပဲသူ့ရဲ့ခန္ဓာကိုမသင်နိုင်တော့ဘူးတဲ့သူလမ်းလျှောက်တဲ့အခါမှာလည်းပဲရှစ်တိုးနောက်ဆုတ်အရက်မူးသမားလိုပဲဖြစ်နေတယ်ကာလများစွာသူမမြင်ရတဲ့အလင်းအောင်မမြင်ရတဲ့အတွက်ကြောင့်တဲ့သူ့ရဲ့မျက်စိတည်းကလည်းပဲအလင်းကိုမမြင်နိုင်အောင်ဒုက္ခပေးတယ်သူမြင်အောင်အမောင်ခန်းထဲမှာနေပြီးတော့ဆိုထိုင်းတဲ့ဒဏ်ကြောင့်သူ့ရဲ့သူ့မှာဆိုလို့ရှိရင်သွားဆက်တဲ့ချောင်းကမရှိတော့ဘူးသူ့ရဲ့အကြည့်ရဆိုးတဲ့မျက်နှာဟာလည်းပဲသေလောက်အောင်ဖြူဖဖြူရဖြစ်နေတယ်ဆိုတော့အဲ့ဒီအချင်းရာကိုမြင်ခဲ့တဲ့ Pappis ကသူမှတ်တမ်းတင်ထားတာနော်သဘောကဘာသာရေးလွတ်လပ်ခွင့်မရှိတာကဘယ်လောက်အထိကြောက်စရာကောင်းလဲဆာမင်နာ16မှာသူဘာပြောဘာဆက်ပြောသေးလဲဆိုတော့ယက်တရဘများစွာမကြိုက်ဖျားရတဲ့လက်သေးတွေသဘောကလနဲ့နှစ်နဲ့ခြီတော့သူရဲ့လက်သေးတွေဟာအတော်ရှိတယ်သူရဲ့ကိုယ်ခန္ဓာဟာလည်းပဲဖုံအလင်းလေးနဲ့တက်နေုံသာမကအနှံ့အသက်ကလည်းမကောင်းဘူးတဲ့ရေခါမချူအောင်နော်တစ်ချိန်ကယာရုအဆင့်တန်းအတွက်သူဝတ်ဆင်ခဲ့ရတဲ့ဝတ်လုံးဟာတည်းကလည်းဆုပ်ပြနွမ်းကျင်နေပြီးတော့အဲ့ဒီဝတ်လုံးစက်အပေါ်မှာလည်းညစ်ထေးနေပြီးမညရတဲ့သဘင်တွေကလည်းကျနေတယ်ကျွန်တော်စဉ်းစားကြည့်လိုက်လက်သေးတွေကအရှည်ကြီးသဘင်ကလည်းမျက်နှာလည်းမသေးရဘယ်လောက်အထိဒုက္ခပေးတာလဲအခုဟောင်းပေါ်မှာစပင်တွေကလည်းကြာနေသွားတွေကလည်းမရှိတော့ဘူးစကားလည်းလမ်းလျှောက်တဲ့အခါမှာအဲ့ဒီအချိန်မှာလည်းသူ့ကိုဝန်ခံခိုင်းတယ်နော်ဂျွန်ဟတ်စ်ကတော့မပြောင်းလဲဘူးတဲ့ဒါကဆာမျက်နှာ28မှာဆိုလို့ရှိရင်ဘယ်လိုဆက်ပြောသလဲဆိုတော့အဲ့ဒီအချိန်မှာဂိုင်းချုပ်ဖုန်းတော်ကြီးတွေဖာသာတွေကသူ့ကိုယ်စားလှယ်တော်များဟာဆိုလို့ရှိရင်၈နာရီထိုးတာဒေါင်းဒေါင်းဆိုတာ၈နာရီထိုးတာ ਨੇ ဟတ်စ်အတွက်စီရင်ထားတဲ့ဒီတရားရုံးမှာဆိုလို့ရှိရင်သူတို့စည်တီကြလာထိုင်ကြတယ်ထိုင်ကုန်အရှိမတန်းစီတော့နေရာယူလိုက်တယ်ဟာစာဘာအပြစ်မှုကျူးလွန်ထားခြင်းမရှိပေမဲ့သူ့ရဲ့အော်တာပါစိတ်မှာအပြစ်ရှိကြောင်းဝန်ခံဖို့အတွက်တရားရုံးကိုရောက်လာတာဖြစ်တယ်ဒီနေ့အော်တာပါစိတ်ဆိုတာဘာလဲဆိုတော့အမားအမှန်ကိုဆုံးဖြတ်တဲ့စိတ်နော်ကျွန်တော်တို့မှာရောက်တိုင်းရှိတယ်မားသလားမှန်သလားဆိုတော့ကျွန်တော်အဲ့ဒီအော်တာပါစိတ်နဲ့ဆုံးဖြတ်ရအဲ့ဒီ order ပါစိတ်ရဲ့အနောက်ကွယ်မှာဘာရှိသလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဘုရားသခင်ရဲ့တရားတော်နဲ့ထုံနှန်းစင်လာရဲ့တုံသင်ချက်တွေရှိတယ်နော်ဘုရားသခင်ရဲ့နှုတ်ကပါတော်ဘုရားသခင်ရဲ့ပညာတရားကအဲ့ဒီဆုံးဖြတ်ချက်ဒီရဲ့အနောက်ကွယ်မှာရှိမယ်ဆိုလို့ရှိရင် order ပါစိတ်ပြုသည်မြသည်စံစာလာဒီကအတိုင်းပဲပြုတယ်တော့ဟတ်စာဆိုလို့ရှိရင်လုံးဝမပြောင်းလဲဘူးတဲ့သူကဖျားသခင်ရဲ့တရားတော်နှုတ်ကပါတော်အတိုင်းကိုခံယူထားတဲ့အတွက်ကြောင့်သူ့ရဲ့အော်တာပါစိတ်က
ဥမညွတ်ဘူးထောင်းနှံစင်နာပဲကိုမသွားဘူးတဲ့ဝမခံဘူးတဲ့သူမားတယ်ဆိုတာသူမခံဘူးတဲ့ဘာဖြစ်လဲဆိုတော့သူ့ရဲ့အော်တာပါစိတ်နောက်ွယ်မှာထောင်းနှံစင်လာကိုသူလက်မခံတဲ့အတွက်ကြောင့်ဖြစ်တယ်ဒါထောင်းနှံစင်လာအရာလက်ခံတဲ့သူဟာဆိုလို့ရှိရင်အော်တာပါစိတ်အတိုင်းပဲလုပ်တယ်အဲ့ဒီအော်တာပါဆက်ကမန္တလာမားသလားဆိုတော့ဆုံးဖြတ်တယ်ဘာအရလဲဆိုတော့လူများလှုပ်လို့ကိုယ်လည်းလှုပ်ရတာနော်လူများတွေလှုပ်တာပဲဟာလူများတွေဆက်လှုပ်လာတာပဲစသဖြင့်ဒါတွေကပြီးရောဖလာလှုပ်နေကြအတိုင်းဆက်ပြီးတော့လှုပ်လာတာဒါအသင်းတော်တို့မှလည်းဒီပြဿနာပဲအသင်းတော်တို့မှရဲရဲဝုန်းဝုန်းယက်တီရတော့မှစံစာလာသည်ကားဆိုတာကိုကျွန်တော်တို့အုံနောက်ထဲမှာကျွန်တော်တို့ရဲ့ဥနောက်အသိစိတ်ခံစားချက်တွေအားလုံးအထဲမှာကျွန်တော်တို့ဖျားသခင်ရေးသွင်းထားတာကိုကျွန်တော်လက်ခံရမှာအဲ့ဒါကိုရေးသွင်းထားပေးတာကဘုရားသခင်ပဲရေးပေးတာအဲ့ဒါကကျွန်တော်တို့ရဲ့အသိစိတ်တစ်ခုလုံးထဲမှာရှိနေရမှာကျွန်တော်တို့ရဲ့အသွေးအသားတွေထဲမှာစီးဝင်နေရမှာဒါမှအော်တာပါစိတ်ကဆိုလို့ရှိရင်မန္တလာမာတလာဆိုတော့ဆုံးဖြတ်ချက်ချတဲ့အခါကျရင်ကျွန်တော်တို့ကဟတ်လိုပဲဒါဒီကနေ့အသိတော်မှာဒါကမရှိတော့ဘူးထုံနှန်းစင်လာရလူများအပြည့်ပါဆက်ပြောလိုက်တယ်တစ်ခုခုသွန်သင်လိုက်ပြီဆိုလူများအပြည့်ပါဆက်ပြောလိုက်တယ်ဟုတ်လားကျမ်းစာလာဒီကားဆိုတာကိုမကြည့်တော့ဘဲနဲ့ဒါကြောင့်မို့တရားရုံးကရောက်လာတယ်သူရဲ့အပြစ်ရှိတယ်ဆိုတာသူဝန်ခံဖို့တဲ့သူမှာနှုတ်ကပါတော်ရှိတဲ့အတွက်သူမှာအပြစ်မရှိဘူးဝန်ခံစရာမရှိဘူးဆိုတာကိုရဲရဲဝံ့ဝံ့သူယက်တည်တယ် has the heritage မှာပဲ boggy has the pip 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 sir and my by say ရေးထားလဲဆိုတော့လောကနဲ့သက်ဆိုင်တဲ့သင်တို့နဲ့ယုံကြည်ခြင်းမတူညီတဲ့သူတွေကိုလက်မခံသားပြဖို့အခွင့်ကိုတဲ့ဖျားသခင်ကမပေးဘူးတဲ့ဒီလောကမှာဟာစာဘာတရားဟောလဲဆိုတော့လောကမှာဓာတ်နဲ့လက်ရှိတယ်နော်တလက်ကတော့နှုတ်ကပါတော့ဆိုတဲ့ဓာတ်အဲ့ဒီဓာတ်ကတော့ဘယ်သူတွေကံရလဲဆိုတော့တရားဟောဆရာတွေကံရတယ်တရားဟောဆရာတွေကတရားကိုဟောရတယ်တန်ရှင်သောဝိညာဉ်တော်တကောတဲ့နဲ့လူတွေကိုအပြစ်ကိုခွဲခွာဖို့အပြစ်ကိုစွန့်လို့ဖို့အဲ့ဒီဓာတ်ကိုကျွန်တော်တို့သုံးကြတယ်အဲ့ဒီဓာတ်နဲ့လူများကလိုက်စီရင်လို့မရဘူးကျွန်တော်တို့ကစီရင်ပိုင်ခွင့်မရှိဘူးတန်ရှင်သောဝိညာဉ်တော်တကောနဲ့အသက်တာတွေကိုပြောင်းလဲဖို့ကျွန်တော်တို့ကအဲ့ဒီဓာတ်ကိုသုံးဆွဲကြရတာနှုတ်ကပါတော်ဆိုတဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဓာတ်ကိုသုံးဆွဲကြရတာတော့ဓာတ်တလဲကြတော့ဗာလဲဆိုတော့ကျွန်တော်တို့ကိုမပေးထားဘူးရက်ွက်လူကြီးကိုပေးထားတာနော်အရသာအစိုးရကိုပေးထားတယ်ဒီအရသာအစိုးရဆိုလို့ရှိရင်ဘာအုပ်စိုးရလဲတိုင်းပြည်ငြိမ်ကိုပြပြရေးတရားဥပဒေစိုးမိုးရေးဓာတ်တွေကိုသူကန့်တွေရတယ်သူ့မှာအာဏာရတယ်ဒါကြောင့်မို့ပညာတော်မှာကြောက်ပြားနှစ်ပြားကိုခွဲထားတယ်သုံးပြားမခွဲထားဘူးနှစ်ပြားပဲခွဲထားတယ်ပထမကြောက်ပြားမှာပညာတော်၄ခုပါတယ်ဒါကဘုရားသခင်နဲ့ဆိုင်တဲ့ပညာနော်ဒုတိယကြောက်ပြားမှာဆိုလို့ရှိရင်ပညာတော်၆ခုပါတယ်အဲ့ဒီ၆ခုနဲ့ပတ်သက်ပြီးတော့အရသာကိုဆိုလို့ရှိရင်အစိုးရကိုဘုရားသခင်အခွင့်ပေးထားတာအသင်းတော်ကသေတံပေးလို့မရဘူးအသင်းတော်ကထောင်ချလို့မရဘူးသေတံပေးလို့ရတယ်ထောင်ချလို့ရတယ်ဆိုတာအစိုးရအာဏာကသေတံပေးလို့ရတယ်ထောင်ချလို့ရတယ်နော်ဒါဒီနှစ်ခုကိုကျွန်တော်တို့မပြောရဘူးကျွန်တော်တို့ကိုပေးထားတဲ့အာဏာကနှုတ်ကပါတော်ဆိုတဲ့ဓာတ်ကိုပဲသုံးမှာဒါရောက်လို့ဂျောင်းဟာဇာဘာပြောလဲဆိုတော့အသင်းတော်ကိုလူကိုစဖို့နော်လူကိုထောင်ချဖို့အခွင့်မပေးထားဘူးတဲ့အသင်းတော်ကိုဘာပေးထားလဲဝိညာဉ်တော်တကောအားဖြင့်လူတွေရဲ့အဆက်တာတွေလူတွေရဲ့နှလုံးသားတွေကိုပြောင်းလဲပေးဖို့နှုတ်ကပါတော်ကိုသုံးဟောပြောခြင်းအားဖြင့်အဲ့ဒီအခွင့်ကိုကျွန်တော်တို့ပေးထားတယ်တပည့်တော်ပေတရုကိုခရစ်တော်ကဓာတ်ကိုတော်၎င်းတဲ့ဓာတ်အဖြစ်တော်၎င်းသတ်ပိုက်ခွေကိုမပေးဘူးတဲ့ဟောခုနကျွန်တော်တို့အဲ့ဒီပုံမြင်လေးဒေသရှင်မှာဥယျာဉ်ထဲကနေတော့ထွက်လာတဲ့အခါမှာဆိုလို့ရှိရင်ယူရာရှကာယုတ်ကရောက်လာဟုတ်လားသူ့ရဲ့လူအုပ်တွေနဲ့ရောက်လာတဲ့အခါမှာဘယ်သူလာဖမ်းဖို့လဲဆိုတော့ခရစ်တော်ဖမ်းဖို့ခရစ်တော်လာတော့ဖမ်းဖို့လက်ခါမှာဆိုလို့ရှိရင်ပေတရုဘာလုပ်လဲပေတရုဓာတ်ထုတ်ပြီးတော့ခုတ်တော့လာတကယ်တော့သူခုတ်တာကခေါင်းတက်တက်ခုတ်တာနော်ဟိုဟိုလူကအရှောင်ကောင်းလိုက်လို့နှစ်ရွက်ပဲထိသွားတာဒါနဲ့ခရစ်တော်ကပေတရုမောင်မင်းအာမစ်တော်တော်တော်တယ်နိုင်ငံတော်ကိုဒါမျိုးပဲကာကွယ်ရမယ်လို့သွန်သင်လာမသွန်သင်ဘူးဘာသွန်သင်လဲဒါကိုသူ့နေရာသူပြန်ထားပါသူ့နေရာသူပြန်ထားပေတရုကိုသခင်ခရစ်တော်ဘာဒါကိုပေးတာလဲနှုတ်ကပါတော်ဆိုတဲ့ဒါကိုပေးထားတာကိုယ်နဲ့ဆိုင်တဲ့ဓာတ်ကိုပဲကိုယ်ကိုင်မှာเนาะဒါကြောင့်မလို့
ဒါအဖြစ်သပ်ပိုင်ခွင့်ကို၎င်းမပေးဘဲခိုင်မာတဲ့ယုံကြည်ခြင်းအဖြစ်နှလုံးသားတကားတွေကိုဖွင့်နိုင်မဲ့သော့ကိုပေတရုကိုပေးခဲ့တယ်။နှုတ်ကပတော်ဆိုတဲ့ဓာတ်ကနှလုံးသားတွေကိုဖွင့်နိုင်တဲ့သော့ဖြစ်တယ်။အဲ့ဒါကိုသခင်ခရစ်တော်ကပေးခဲ့တာ။ဂျွန်ဟာဇာကောင်းကောင်းပြန်ပြောပြတယ်။နော်။အသင်းတော်မှာစီရင်ပိုင်ခွင့်ဆိုတာမရှိဘူးတဲ့။ဒါကြောင့်မလို့ဒီကနေ့ဂျွန်ဟာကပြောလဲဆိုတော့စီစာစီစားလို့ပြောတဲ့ခါဘာပြန်သတိရလဲခရစ်တော်ကိုစီရင်တာဘူးလဲခရစ်တော်ကိုစီရင်တော့မလဲပိလမင်းလားဟုတ်လားအပိလမင်းကိုသတိရမှာတနေ့ကျရင်အဲ့ဒီကုန်းဘော်ကသားရဲကလည်းပိလမင်းနေရာရောက်လာလိမ့်မယ်เนาะအခုဂျွန်ဟာဆိုစီရင်တာကလည်းပဲအဲ့ဒီပိလမင်းနေရာမှာပဲဒါကြောင့်လို့သူဘယ်လိုပြောလဲဆိုတော့စီစားတဲ့အဲ့ဒီလောက်ရတွေကိုရှောင်ပါအဲ့ဒီလောက်ရတွေကိုရှောင်ပါစီစာကိုဆိုလို့ရှိရင်စီစာကိုဘုရားသခင်ကဘာကိုအခွင့်ပေးတာလဲဆိုတော့ဘုရားသခင်အစီကိုခံဖို့ဒီဓာတ်လက်ကိုရောသုံးပြီးတော့ဖျားဖြစ်ချင်လို့မရဘူးနော်စီစာကသူ့အလုပ်သူလောက်အောင်ပညာတော်6ခုကိုဆိုလို့ရှိရင်တရားဥပဒေစိုးမိုးအောင်သူ့ကိုအစီခံဖို့ဘုရားသခင်ခံထားတာ तू လောကမှာ तू ဘုရားဖြစ်ချင်လို့မရဘူးအခွင့်မပေးထားဘူးဘုရားသခင်နော်ဒါကြောင့်မို့စီစာအဲ့ဒီလောက်ရတဲ့ကိုရှောင်ပါတဲ့မိမိနာမည်ကိုသွေးနဲ့မရေးပါနဲ့တဲ့ဒါပေမဲ့စီစာကမကြားတော့ဘူးတဲ့စီစာနားပင်းသွားတယ်ဘာအဖြစ်လဲဖုံးတော်ကြီးတွေဘာသာရေးနဲ့နိုင်ငံရေးပေါင်းထားတဲ့သူတွေကဆိုလို့ရှိရင်သာသနာပိုင်ကြီးတွေကသူ့ရဲ့သူ့နဲ့နားကိုပင်းစေတယ်ကလောင်ကိုင်းပြီးတော့သူ့နာမည်ကိုသွေးနဲ့ရေးနေတဲ့အချိန်မှာပဲဖုံးတော်ကြီးတွေနဲ့ဂိုင်းချုပ်ကြီးတွေကသူ့ကိုဘာဖြစ်လဲသူ့လက်မထိုးရတော့မယ်လက်မထိုးပြီးတော့ဘာဖြစ်လဲကလောင်ကိုင်းပြီးတော့လက်မထိုးရတော့မှဘာအတွက်လဲအမိတ်ချမရတော့မဟုတ်လားအမိတ်ချမရတော့မယ့်အချိန်မှာတဲ့ဖုံးတော်ကြီးတွေနဲ့ဂိုင်းချုပ်ကြီးတွေကဘာလုပ်လဲအဲဒီစီစာရဲ့ဝတ်လုံကိုနမ်းကြတယ်ဝတ်လုံကိုနမ်းကြတယ်သဘောကလောကကစီစာတွေဟာဆိုလို့ရှင်ဖုံးတော်ကြီးတွေနဲ့ဂိုင်းချုပ်ကြီးတွေရဲ့အလိုအကျကိုလှုပ်ဝှက်လှုပ်ရတော့မှာဘေးကျနံကြဖြစ်နေတယ်ခရစ်တော်အချိန်တုန်းကလည်းပဲကဲတာဘယ်ရင်ဘာလဲပိလာမေကောင်းကောင်းသိတယ်သူမိမလည်းသေးသေးချာသတိပေးတယ်တန်ရှင်းသူတွေရဲ့အသွေးကိုညမသတိထားပါဒါပဲမယ်ယာဒူးကြောက်เนาะအာနာဆုံးရှုံးမှာဆိုရင်တဲ့အတွက်ကြောက်သူအဲ့ဒီအလုတ်လုတ်လက်ခတ်လုတ်လိုက်ရတယ်ဒါကြောင့်မလို့အဲ့ဒီအလုတ်ကိုလုတ်တဲ့အတွက်ကြောက်သူ့ရဲ့ဝတ်လုံတွေကိုဘာလဲဖုံးတော်ကြီးတွေကနမ်းကြတယ်ဒါကအမေရိကန်သမိုင်းမှာဆိုလို့ရှိရင်John Hart လိုမျိုးမိတင် John Hart ကိုအပေါ်တင်လိုက်တယ်ခင်းတွေကိုစီလိုက်တယ်အသင်းတော်ကဘာလုပ်လဲဆိုတော့အသင်းတော်မှာလူသပိုင်ခွင့်မရှိဘူးခရစ်တော်အချိန်လိုပဲနော်ပါရီရှဲတို့ဇက်တူကဲဆိုတာလူသပိုင်ခွင့်မရှိဘူးဒါကလူသပိုင်ခွင့်သေတံပေးပိုင်ခွင့်ရှိတာဘာလို့လဲဟေရုမင်းကသေတံပေးပိုင်ခွင့်ရှိတယ်ဒါကြောင့်မလို့ဟေရုမင်းကအဲ့ဒီအမိတ်ဆိုင်းမထိုးဖြစ်မဖြစ်ဖြစ်မြောက်အောင်ဆိုလို့ရှိရင်အနောက်ကနေပြီးတော့တွန်းအားတွေပေးတယ်။ဒါကြောင့်အသင်းတော်ဟာဆိုလို့ရှိရင်သူတို့လိုချင်တဲ့သူတို့ရဲ့ရည်မှန်းချက်ကိုဆိုလို့ရှိရင်အောင်မြင်သွားတယ်။ဒီနေ့အမေရိကန်နိုင်ငံကအဲ့ဒီနေရာကိုပြန်ရတည်နေရမယ်တဲ့။နမနှစ်မှာဆိုလို့ရှိရင်ဥယောပရဲ့သမိုင်းကိုသူတို့သိတာတွေမကဘဲနဲ့အဲ့ဒီဂျိုငယ်ရဲ့သမိုင်းကိုသိတာတွေမကပဲနဲ့နံပါတ်1မှာဆိုလို့ရှိရင်အမေရိကန်ရဲ့ဒီကိုလိုနီရဲ့သမိုင်းကိုကောင်းကောင်းသိတယ်နော်ဖွဲ့စည်းအုပ်ချုပ်ပုံကိုရေးခဲ့တဲ့သူတည်းဒီသမိုင်းကိုကောင်းကောင်းသိတယ်တဲ့သူတို့ဘယ်လိုသိလဲဆိုတော့ colonial period ဆိုတဲ့အဲ့ဒီမှာစာမျက်နှာစာအုပ်မှာ1906ခုကနေ1950မှာဘယ်လိုမျိုးရေးထားလဲဆိုတော့ pagans ကဖျားဖူးခီးသွားတယ်ပေါ့နော်နစ်ချင်းခရစ်ယာန်တွေစစ်မလိုလားတဲ့သူတွေဖျားမဲ့ဝါဒီတွေအားလုံးဟာဆိုလို့ရှိရင်ဘာသာရေးလွတ်လပ်ခွင့်တွေဆုံးရှုံးကြတယ်အဲ့ဒီခေတ်ကတော့ဟိုသာဖွဲ့စည်းအုပ်ချုပ်ဖို့မရှိခဲ့တဲ့အချိန်ပေါ့နော်ကိုလိုနီအချိန်တုန်းကကိုလိုနီအချိန်ဆို1900ကျော်ကတည်းကဟိုဥရောပမှာအဲ့ဒီဟိုပုတ်ရဟန်းမဲတော့အာဏာမသိမ်းရသေးဘူးအဲ့ဒီအချိန်အဲ့ဒီအချိန်မှာကတည်းကစပေါ်လာတာသူတို့တွေအဲ့ဒီကတည်းကကအဲ့ဒီမှာသူတို့လွတ်လပ်ခွင့်ဘာသာရေးလွတ်လပ်ခွင့်တွေဆုံးရှုံးနေရတယ်ဘာဖြစ်လို့လဲဆိုတော့ပြဿနာအရင်ခံပါလဲဆိုတော့အဲ့ဒီမှာဥရောပမှာ
ဥယောပကဒီနပိုလီယံအောင်မှာပုတ်ရဟန်းမင်းယူမဖမ်းရသေးတဲ့အချိန်မှာအမေရိကန်မှာဘာသာကြီးစိုးလဲဆိုတော့ဖြူရီတန်နေတဲ့ဖြူရီတန်ဆိုတာသိလားဖြူရီတန်နေဆိုတာအင်္ဂလိပ်ကန်နေတော့ကိုလိုနီကိုနေချက်နေချက်ရင်းနဲ့နော်ဟိုသာယရနာတွေရှားတယ်သယံဇာတတွေကိုရှားတယ်ဟင်းဒီဟင်းခအမွေးအကြိုင်တွေကိုရှားတယ်ဥယောပကိုပြန်ပို့လာတာအဲ့ဒီလိုမျိုးကိုလိုနီအချိန်မှာကတည်းကအဲ့ဒီမှာဖြူရီတန်တွေကကြီးစိုးနေတယ်ဖြူရီတန်နဲ့ကြီးစိုးနေတဲ့အချိန်မှာတဲ့ရှစ်ဦးအခြေချတဲ့အဖွဲ့လူစုတွေအထဲမှာဆိုလို့ရှိရင်တနင်္ဂနွေဥပုပ်ကိုဆောက်ရမယ်ဆိုတဲ့ဥပဒေကိုပြဋ္ဌာန်းခဲ့တယ်ဆန်နီလောစာငကိုကလေးကရှိပြီးသားကိုလိုနီအချိန်တုန်းကတော့ဆောက်ရမယ်တဲ့ကျွန်တော်တို့သိလားအဲ့ဒါသိဘူးအဲ့ဒီကလေးကဆန်နီလောထုတ်ထားခဲ့တာကိုလိုနီအချိန်ကတော့ထောက်ပြန်ထားတဲ့ဥပဒေကိုမလိုက်နာမဆောက်တဲ့သူဟာတဲ့အေးအေးယူခံရမယ်တဲ့အဖွဲ့တဲကနေထောက်ပယ်ခံရတာဒီမကဘူးထောင်ကြတာတွေနောက်ဆုံးတော့သေတံအထိကိုပခံနိုင်တယ်တဲ့။ဒါအမေရိကန်ရဲ့သမိုင်းကိုလည်းကျွန်တော်တို့ကြည့်ပါဦး။သူဘယ်လိုနဲ့ကြီးထွားလာလဲဆိုတာ။ဒါကြောင့်မလို့ဒီမှာလို့ရှိရင်ဓာဆက်တွေဟိုသာတရုတ်ကားတဲ့ကဘာလဲ။ကြံကြောင်းရဲ့ဓာဆက်တွေဘာလဲ။ဟုတ်ကလေးကရှိထားတာနော်။ဟုတ်ကလေးကရှိထားတာ။ဒါကြောင့်မလို့သူတို့ရဲ့ဥပဒေကိုနားမလဲနားမထောင်တဲ့သူတွေကိုအဲ့လိုပဲညင်ပါနေဆက်တဲ့သေတံပေးတယ်ဒီမှာအဲ့ဒီမှာဆိုလို့ရှိရင်စစ်ကိုမလိုလားတဲ့သူတွေခွေကာဆိုတာကျွန်တော်သိရှိတယ်ကျွန်တော်တိတာကတော့ခွေကာအုပ်လောက်ပဲသိရနော်ခွေကာအုပ်သာဘယ်လားခွေကာအုပ်အဲ့ဒီခွေကာကိုမြင်တော့ခွေကာအုပ်တည်းရခွေကာဆိုတာကရိုးရိုးသားသားဝတ်ဆင်ကြတာကျွန်တော်ထင်တာ Mrs. White တော့ဘာလို့တော့မအဲ့ဒီခွေကာအမျိုးပဲလာနေနော်သူတို့ကဘာလဲအုပ်ထုပ်တွေနဲ့တီတီချာချာအဝတ်တွေကိုလုံလုံချုံချုံသူတို့ကစစ်ကိုလောက်ရမလို့လားဘူးငင်းငင်းချမ်းချမ်းပဲအေးအေးဆေးဆေးပဲနော်သူတို့တရားဆိုလို့ချင်းအကျမ်းဖက်မှုကိုစန့်ကျင်တယ်ဘာသာရေးထောင်းနှန်းစင်တာတွေကိုလည်းပဲမလိုက်လျှောက်ဘူးတဲ့ရိုးရိုးရှင်းရှင်းပဲဝတ်စားဆင်ကြတယ်ဖျားအရှိမာသူတို့ဘာလို့ယုံကြည်လဲဆိုတော့ကြားမှဒန်းတူအခွင့်အရေးရှိတယ်ဆိုတာသူတို့ယုံကြည်တယ်အကျမ်းမဖဲ့တဲ့ဘာသာရေးလွတ်လပ်ခွင့်ကိုသူတို့ကတံပိုးထားတယ်။ဘယ်ဘာသာလာလာသူတို့လက်ခံတယ်။နော်။ငြိမ်းချမ်းစွာနေထိုင်တယ်။ခရိယအများစုကအံ့အားသင့်ရတယ်သူတို့ရဲ့ဘဝဟန်ပန်ကခရိယဒီကတော့မှအံ့အားသင့်ရတယ်။နော်။အဝတ်တွေကိုလုံလုံချုံချုံဝတ်တယ်။သူတို့ရဲ့ယုံကြည်မှုခံယူချက်ကြောင့်သူတို့ဟာဆိုလို့ရှိရင်ငြင်းပန်းနှိပ်စက်ခြင်းခံရတယ်တဲ့။ဖြူရီတန်တွေရောက်လာတဲ့အခါမှာတနင်္ဂနွေမှာဥပုသ်ဆောင်အောင်အဲ့ဒီဥပဒေကိုမလိုက်နိုင်ဘူးဆိုလို့ရှင်ခွေကာဖတ်တမခွေကာတယောက်ကပြန်လာအဲ့ဒီတနင်္ဂနွေနေ့မှာပြန်ဝင်လာမိတယ်မြို့ထဲကိုဝင်လာမိတဲ့ကြောင့်ဖတ်တမအကျင့်နေတယ်သူတို့ဘာလုပ်လဲဆိုတော့နေရွက်တစ်ဖက်ဖြတ်လိုက်တယ်အာသဘောကဒီကောင်နေရွက်တစ်ဖက်ဖြတ်ထားပြီဆိုတော့လူတန်းသိနားလဲတယ်အာဒီကောင်တော့ဟိုသာပညာတော်ချိုးဖောက်ပြီတနင်္ဂနွေမှာဥပုပ်မဆောက်ဘူးအလုလုတယ်ဒီကောင်ဒါရောက်အဲ့ဒါမျိုးကနားမထောင်ဘူးနောက်တစ်ခါဆက်ပြီးတော့ကျူးလွန်တယ်ဆိုလို့ရှိရင်နောက်တစ်ဖက်ကိုထပ်ဖြတ်လိုက်ပြန်တဘောကဒီကောင်နှစ်ရွက်နှစ်ဖက်မရှိဘူးဆိုတာဘာလို့ဖော်ပြလဲဆိုတော့ဒီခွေကာကတကယ့်ကိုနားမရှိတဲ့လူပဲနောက်တတရတစ်ခေါက်အဲ့ဒီဥပဒေကိုစန်းနေလောကိုသူချိုးဖောက်မယ်ဆိုလို့ရှိရင်သူ့ကိုတေးတံပေးလိုက်တယ်နှစ်ရွက်လည်းမရှိတော့ထပ်ဖြတ်စရာနော်နောက်တေးတံပေးလိုက်တယ်အဲ့ဒါမျိုးအခြေအနေတွေကျွန်တော်သိလားအမေရိကန်အခြေအနေနော်ဒါကဒီမှာဆိုလို့ရှိရင်Baptist ကတရားဟောဆရာဖြစ်တဲ့ Roger William ဆိုလို့ရှိရင်ဘာသာရေးလွတ်လပ်ခွင့်အကြောင်းဟောပြီးတော့သူ့မှာဆိုလို့ရှိရင်နေစရာမရှိဘူး။များနေစိတ်လက်မခံခြင်းဒါကသူ့ကိုဆိုလို့ရှိရင်နေနဲ့ပေးတယ်တဲ့။ဒါကသူ့ဟာဆိုလို့ရှိရင်ဘယ်မှာပြည်နေတတ်ထောင်လဲဆိုတော့ Rhode Island ကို Roger William ကသင်အုပ်ဆရာလုပ်နေတဲ့အချိန်မှာတဲ့အသင်းတော်နဲ့နိုင်ငံရေးဟာခွဲခြားဖို့လိုတယ်ဆိုတော့သူအဲ့ဒီတရားကိုသူဟောတာဘာသာရေးနဲ့နိုင်ငံရေးကရောပြီးတော့အုပ်ချုပ်လို့မရဘူးအဲ့တရားကိုဟောတယ်အဲ့တော့အတိုင်းပဲသွန်သင်ခဲ့တယ်အမှန်တကယ်လဲခွဲခြားဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ယေရှုခရစ်တော်ကိုယ်တိုင်ကအဲ့ဒါမျိုးကိုသွန်သင်ခဲ့တာတဲ့ခရစ်တော်ကိုယ်တိုင်ကကောင်းကင်နိုင်ငံနဲ့ဟောစီဇာရဲ့အာဏာကိုဆိုလို့ရှိရင်ခရစ်တော်ကိုယ်တိုင်အသီးမပြုတ်ခဲ့တာနော်ခရစ်တော်ကိုယ်တိုင်အသီးမပြုတ်ခဲ့တယ်တဲ့ဒါကြောင့်ရိုဂျာဝီလျံဆိုလို့ရှိရင်လူအသီးသီးတို့ဟာမိမိတို့ရရှိထားတဲ့အလင်းတရားအတိုင်းဖျားသခင်ကိုလွတ်လပ်စွာကိုးကွယ်ခွင့်ရှိကြောင်းအသိအမှတ်ပြုတဲ့အနေနဲ့တဲ့သူဟာဆိုလို့ရှိရင်ခိတ္တရဲ့ဖတ်တမပြည်နယ်အတွက်ကိုသူအုံမြစ်ချခဲ့တယ်အဲ့ဒီပြည်နယ်ကတော့ Rhode Island လို့ခေါ်တာเนาะ
အမေရိကန်မှာဒါပထမအဆုံးပဲဘာသာရေးနဲ့နိုင်ငံရေးလုံးဝခွဲခြားပြီးတော့အုပ်ချုပ်တဲ့ပြည်နယ်ဒီ Roger Williams ကဆိုလို့ရှိရင်အုပ်ချုပ်ခဲ့တယ်ဒါကြောင့်မို့တမိုင်းထဲမှာကျွန်တော်တို့ကြည့်ဂျူးလူမျိုးတွေကယောမနဲ့ပြစ်မတရားသောမိထုံကိုပြုတယ်တဲ့ယောမရဲ့ဖေရုမင်းရဲ့အာဏာကိုဆိုလို့ရှိရင်လက်ပပြီးတော့လှုပ်ချင်နော်လို့ပြောမလဲသူလက်ပပြီးတော့အဲ့ဒီဆိုင်းမထိုးထိုးဖြစ်အောင်လှုပ်ချင်းအားဖြင့်ဘယ်သူဒုက္ခပေးသွားလဲဆိုတော့ခရစ်တော်ဒုက္ခပေးသွားတာနော်တကယ်တော့ခရစ်တော်ဟာဆိုလို့ရှိရင်ခိုးမှုလည်းမရှိဘူးလူသားမှုလည်းမရှိဘူးလူများဥစ္စာပြစ်မှားတာလည်းမရှိဘူးတဘောကဒုတိယကျမ်းဒုတိယပညာတော်ဖြစ်ဒုတိယကြောက်ပြားမှာပါတဲ့ပညာ6ချက်နဲ့အပြစ်လုံးဝမရှိဘူးသူတို့အပြစ်ရှာလို့တွေ့တယ်ဆိုတာကဘာလဲဆိုတော့ပထမကြောက်ပြားမှာပါတဲ့ဝတ်ပြုကိုးဝယ်ခြင်းနဲ့ဆိုင်တဲ့အရာကသူတို့လက်မခံကျင်တာပဲရှိတာဒါသူတို့မှလည်းလူသားခွင့်မရှိဘူးเนาะဒါကြောင့်မလို့ထောင်ချနိုင်တယ်အသေးတန်ပေးပိုင်တဲ့ဒီဟီရိုမင်းကိုဆိုလို့ရှိရင်သူတို့အကြက်ကင်တယ်ဒါခရစ်တော်ဆိုလို့ရှိရင်ဘယ်တရားယုံကစီရင်လဲဆိုတော့ဘာသာရေးတရားယုံကပဲစီရင်လားဘာသာရေးတရားယုံကစီရင်ပြီးတော့ဘာသာရေးတရားယုံမှာဆိုလို့ရှိရင်သေတန်ပေးဖို့လက်မရပြန်ဘူးဒါကဘာလို့လဲနိုင်ငံတော်တရားရုံးကိုပို့ရတယ်ပြီးတော့မှလူထုအောင်ကြွမှုတွေလှုပ်လှုပ်ပြီးတော့ပြိလာမင်းဟာဆိုလို့ရှင်နေလို့မရတော့ဘူးတဲ့လူထုရဲ့အလိုကိုမှမလိုက်ဘူးဆိုလို့ရှင်ဒါဒီပြိလာမင်းဟာစီဇာရဲ့မိတ်ဆွေမဟုတ်တော့ဘူးရန်သူပဲပြည်သူရဲ့ရန်သူပဲဆိုတော့စီဇာပါရာထူးပြုတ်တော့မှာဒါကြောင့်မလို့စီဇာဆိုလို့ရှင်အဲ့ဒါကိုကြောက်ပြီးတော့ဆိုင်းထိုးလိုက်တော့နော်ဒါကဒီနေ့ကျွန်တော်တို့ကြည့်တဲ့အခါမှာဆိုလို့ရှင်နံပါတ်3မှာဆိုလို့ရှင်အမေရိကန်ပြဖွဲ့စည်းအုပ်ချုပ်ပုံကိုရေးခဲ့တဲ့သူတွေဟာအလဲခေတ်ကဂျိုငယ်ရဲ့သမိုင်းကိုကောင်းကောင်းသိတယ်အမေရိကန်ရဲ့သမိုင်းကိုကောင်းကောင်းသိတာတွေမကပဲနဲ့နောက်တစ်ချက်ကသူတို့ကသူတို့ရဲ့ကျမ်းစာကိုကောင်းကောင်းသိတယ်ကျမ်းစာထဲမှာသခင်ခရစ်တော်တည်ထောင်ခဲ့တာနိုင်ငံပဲနိုင်ငံဘယ်လိုခွဲခြားထားလဲဆိုတာကောင်းကောင်းသိတယ်တဲ့ဒါကြောင့်မလို့သူတို့သိတဲ့အတွက်ကြောင့်သူတို့ရဲ့ဖွဲ့စည်းအုပ်ချုပ်ပုံမှာဆိုလို့ရှိရင် the declarations by the United States of America เนาะအဲ့မှာဘာကိုပြောထားလဲဆိုတော့1986ခုနှစ်မှာအမေရိကန်ရဲ့လွတ်လပ်ရေးကြေညာစာတမ်းမှာကွန်ဂရက်ဟာတဲ့ဘာသာရေးတိဆောက်မှုကိုအားမပေးရဘူးတော့နိုင်ငံရေးကဘာသာရေးနဲ့လုံးဝမပတ်သက်ရဘူးเนาะအဘယ်ဖျားเจ้าကိုသွားပြီးတော့အုပ်မြစ်ချတယ်ဘယ်ဒါနိုင်ငံတော်ကလောက်ရမယ့်အလုပ်မဟုတ်ဘူးနိုင်ငံရေးသမားတွေလောက်ရမယ့်အလုပ်မဟုတ်ဘူးเนาะဘာသာရေးယုံကြည်ချက်ကိုလွတ်လပ်စွာကျင့်သုံးရန်တားမြစ်တဲ့ဘယ်ဥပဒေမှပြဋ္ဌာန်းခွင့်မရှိဘူးတဲ့မပြဋ္ဌာန်းရဘူးတဲ့ဒါအမေရိကန်ရဲ့ဖွဲ့စည်းအုပ်ချုပ်ပုံထဲမှာလူသားနဲ့ဘုရားသခင်အကြားမှာဆက်နွယ်တဲ့အော်တာပါစိတ်ဆံရအခွင့်အရေးတွေကိုသာဝရစည်းမျဉ်းများမှာကွန်ဂရက်မှာဥပဒေပြုလို့ရန်လက်လန်းမမီတဲ့အရာဖြစ်တယ်သဘောကဘုရားသခင်နဲ့ဆိုင်တဲ့အရာကိုကျွန်တော်လူသားတွေလုတ်ပိုင်ခွင့်မရှိဘူးဘုရားသခင်ရဲ့စီရင်ပိုင်ခွင့်ရှိတယ်เนาะဒါကြောင့်ဒီလွတ်လပ်ဘုရားသခင်ကတော့ကျွန်တော်တို့ကိုလွတ်လပ်စွာကိုးကွယ်ပိုင်ခွင့်ကိုငကိုကလေးကပေးထားရဲ့သားနဲ့ကျွန်တော်လူသားတွေအချင်းချင်းမှာဆိုလို့ရှိရင်ဒါကိုကိုးကွယ်မတောင်းဒါလုပ်လို့မရဘူးတဲ့ဘုရားသခင်ကဒါမွေးရပါဟိုးအာဒံနဲ့အေဝါကိုဖန်ဆင်းကလေးကိုကလွတ်လပ်စွာကိုးကွယ်ပိုင်ခွင့်ပေးထားတယ်နော်အာဒံနဲ့အေဝါကမာယွင်းစွာကိုးကွယ်မိလို့ဒုက္ခရောက်တာအဲ့ဒါပဲသူကိုယ်တိုင်ရွေးချယ်ရတာနော်ဒါကြောင့်ဘာသာရေးလွတ်လပ်ခွင့်ဆိုတာမွေးရပါအခွင့်ရေးလူဟာဆိုလို့ရှိရင်လွတ်လပ်စွာကိုယ်ကွယ်ခွင့်ရှိတယ်ဆိုတာဖော်ပြထားတာဒါကြောင့်ဂျိမ်းမက်ဒီဆန်တို့အချိန်မှဆိုလို့ရှိရင်ဒါတွေကိုဆိုလို့ရှိရင်သေးသေးချာချာပြောလာခဲ့တယ်နောက်နော်အမေရိကန်ရဲ့သမ္မတတွေအဆက်ဆက်မှဒါတွေလုပ်ခဲ့တယ်သောမဂျေဗဆန်ကလည်းဒါ1800ခုနှစ်မှာသူကအဲ့ဒီဒန်ဘရီဘက်ပတစ်အဆိုစီယေးရှင်းမှာသူဘာပြောလဲဆိုတော့ဒီအတွေးခေါ်တွေသူထည့်ပေးလိုက်တယ်နော်ဒီမန်တဖော်လေးလုံးဝပေါင်းစားလို့မရဘူးဒါကြောင့်မလို့အမေရိကန်ရဲ့ဖွဲ့စည်းအုပ်ချုပ်ပုံမှာနိုင်ငံရေးမှာဘယင်ဆိုတာမရှိရဘူးတဲ့ဘာသာရေးမှာပုတ်ဟန်မင်းဆိုတာမရှိရဘူးနော်အတော့အာနာစူပါပါဝါဆိုတာမရှိရဘူးအဲ့ဒါမျိုးတွေဖြစ်ဒါကြောင့်အမေရိကန်ရဲ့အမေရိကန်မှာဒီလောက်တော့မှကောင်းတဲ့ဖွဲ့စည်းအုပ်ချုပ်ပုံရှိရသားနဲ့ဘယ်လိုလုပ်ပြီးနိုင်ငံရေးနဲ့ဘာသာရေးကပေါင်းစည်းဖြစ်မှာလဲလို့ကျွန်တော်တို့တွေးကောင်းတွေးလိုက်မယ်နော်မဖြစ်နိုင်ဘူးလို့ကျွန်တော်တို့ထင်ကောင်းထင်လိမ့်မယ်။ဟိုကကျမ်းစာထဲမှာဗာပြောလဲဆိုတော့
အခြားသောသားရဲတကောင်ကိုငါမြင်ရတယ်သူဟာမြေကြီးတက်ကထွက်လာတယ်အမေရိကန်နိုင်ငံပြောတာသူ့မှာသိုးဂျိုနဲ့တူသောဥဂျိုနဲ့ချောင်းရှိတယ်တဲ့သိုးဂျိုနဲ့တူတယ်ဒါပေမဲ့သူဟာငကားလို့စကားပြောလိုက်မယ်တဲ့ကျွန်တော်ပြောခဲ့ပြီဒီ power ကိုအမြင့်ပြန်ဖြတ်မှာဒီဓာတ်နှလက်ကိုတော့ခွဲခြားရမယ်ဒီခုနပြောသလိုဒီဓာတ်နှလက်ကိုသူတို့ရှိနေပိုလီယံကခွဲလိုက်တာနပိုလီယံခွဲလိုက်တာကိုဘယ်သူကပြန်တော့ပေါင်းမလဲဒီသားရဲကပြန်ပေါင်းပေးလိုက်မယ်တဘောကဒံရပျောက်သွားလိမ့်မယ်ဒါဘာသာရဲ့နိုင်ငံရေးရဆိုလို့ရှိရင်ဒီ papacy ရဲ့ဒီစနစ်ရဲ့လက်အောက်ထဲကိုရောက်သွားပြီဆိုလို့ရှိရင်ဒါကသူ့ရဲ့ရရှိတဲ့ဒံရကပျောက်သွားပြီဆိုတော့ကျွန်တော်တို့နားလည်ရမယ်တဲ့အဲ့ဒီဒံရကြောင့်เนาะသခင်ခရစ်တော်ကလည်းအဲ့ဒီဓာတ်နဲ့လက်ပေါင်းမိတဲ့အတွက်ကြောင့်အဲ့ဒီအာနာနှစ်ခုကပေါင်းမိတဲ့အတွက်ကြောင့်short ဖြစ်သွားတာเนาะ short ဖြစ်တော့ဆိုတော့ဖိုနဲ့အမနဲ့ကိုဓာတ်ပေါင်းလိုက်လို့ရှိရင် short ဖြစ်တာဒါကျွန်တော်တို့အဲ့ဒါကိုမပေါင်းရဘူးတဲ့တည်တည်ကြာပြောရမှာဒါရက်ွက်အထက်အထိကိုပြောရမှာကျွန်တော်တို့မပြောရင်ကျွန်တော်တို့တာဝန်ပဲနားလည်အောင်ပြောရမှာဒါဖျားသခင်ငိုကလေးကတမန်တရားနဲ့ကျွန်တော်တို့တည်တည်ကြာဖွင့်ဟထားတာဖြစ်တယ်ကျမ်းစာတွေကတော့ဒီအတိုင်းဖြစ်လာမယ်ဆိုတော့မပြောထားဘူးဖျားသခင်ကကြိုမြင်ထားတာเนาะအမေရိကန်ကဒါမျိုးပဲသွားမယ်ဆိုတော့မပြောထားဘူးဒါမဲ့အမေရိကန်ဘယ်လိုဖြစ်လာမလဲဆိုတာဘုရားသခင်ကြိုမြင်ထားပြီးသားပဲဒါကြောင့် prophecy တဲ့မှာဆိုလို့ရှိရင်ရှေ့မှာဘာဖြစ်မလဲဆိုတာဘုရားသခင်ကောင်းကောင်းသိတယ်ဘုရားသခင်ကောင်းကောင်းသိတယ်เนาะဒါတော့နောက်ဆုံးသောကာလမှာကျွန်တော်တို့ဆုတောင်းပါတယ်ဘာဖြစ်လဲဆိုတော့တေချာဆုံးဖြတ်ချက်ချပါအဲ့ဒီအာဏာနှစ်ခုပေါင်းလိုက်မှကျွန်တော်တို့ပြင်ဆင်လို့မရတော့ဘူးကျွန်တော်အခုကတည်းကပြင်ဆင်ရမှာအခုကတည်းကကျွန်တော်တို့ရဲ့အော်တာပါစိတ်ရဲ့အောက်မှာကျွန်တော်တို့ဘာကိုခံယူမလဲဖျားသခင်ကသူ့ရဲ့ပညာကိုသူရေးသွင်းပေးတာကိုကျွန်တော်တို့ခံယူမှာလားဒါမှမဟုတ်နေ့စဉ်ကျွန်တော်တို့မြင်နေရတဲ့ပတ်ဝန်းကျင်ကထောင်နှံဆင်လာကိုပဲကျွန်တော်တို့ခံယူမှာလားเนาะအဲ့ဒီအချိန်ကျရင်ကျွန်တော်တို့အော်တာပါစိတ်ကဆုံးဖြတ်ချက်ချတော့မယ်တော့ကျွန်တော်တို့ရဲ့အော်တာပါစိတ်ဆိုတာအမားနဲ့အမှန်ကိုပဲခွဲပေးတာเนาะထုံနှံဆင်လာအတိုင်းပဲဆက်သွားမယ်ဆိုလို့ရှိရင်တော့အလူများလောက်တာပဲဟိုလူတွေလည်းသွားတာပဲမှန်တာပဲဆိုတော့သွားပါပါတော့အော်တာပါစိတ်เนาะဒါကြောင့်လို့နှုတ်ကပါတော်သည်ပညာတော်သည်ဘုရားသခင်ကကျွန်တော်တို့နှလုံးသားထဲမှာရေးသားပေးမယ်တဲ့ဒါကျွန်တော်တို့ဘုရားသခင်ရေးပေးတဲ့ပညာတော်သည်ကျွန်တော်တို့ရဲ့စိတ်ရဲ့တွေးခေါ်မှုစိတ်ရဲ့ခံစားချက်အားလုံးရဲ့အထဲမှာပြည့်နေနေဖို့လိုတယ်အဲ့ဒါကိုဘာခေါ်လဲဆိုတော့ဘုရားသခင်ကတစိတ်ခတယ်နော်ဖျားသခင်တစိတ်ခါတယ်တစိတ်ဆိုတာဟို chip တွေဟိုဒါအဲ့ဒါတွေမဟုတ်ဘူးဘာကုတ်တွေမဟုတ်ဘူးဖျားသခင်ကသူ့လေသူ့ရဲ့ပညာတော်ကိုကျွန်တော်တို့ရဲ့နှလုံးသားထဲကိုထည့်ပေးတယ်နှစ်ဖူးမှာနှစ်ဖူးလို့ပြောတဲ့အခါမှာနှစ်ဖူးမှာတစိတ်ခါလည်းပါသူးလဲအပြင်အလုတ်မဟုတ်ပြောတာမဟုတ်နော်နှစ်ဖူးအောက်မှာဘာရှိလဲဆိုတော့အုံနောက်ရှိတယ်အုံနောက်ဆိုလို့ရှိရင် mind ရဲ့အခြေခံပဲအဲ့ mind ဆိုတာဘာလဲစိတ်ရဲ့ခံစားချက်တွေစိတ်ရဲ့ထင်မြင်ယူဆချက်တွေစိတ်ရဲ့နော်စိတ်ရဲ့တွန်းပို့မှုတွေစိတ်ရဲ့လှုပ်ရှားမှုအားလုံးတွေးခေါ်မျှော်မြင်မှုအားလုံးကိုဆိုလို့ရှိရင်အာကျွန်တော်တို့ကိုအော်တာပါစိတ်ကကျွန်တော်တို့ကိုအမားအမှန်ခွဲပေးတာဒါကြောင့်မို့အဲ့ဒီအမားအမှန်ကိုဆိုလို့ရှိရင်ခွဲခြားသိမြင်နိုင်ဖို့ဖျားသခင်ရဲ့တရားတော်ကရှိနေရမယ်အဲ့ဒီအပေါ်မှာအခြေခံပြီးတော့အော်တာပါစိတ်ကလှုပ်အောင်ဆုံးဖြတ်ချက်ချအောင်သွားရမှာနော်အော်တာပါစိတ်ကတော့ဆုံးဖြတ်ချက်ချမှာပဲဒါကြောင့်မို့ဘာအတိုင်းချမလဲဆိုတော့ထုံနှန်းစင်လာပဲသူချမှာလားဒါမှမဟုတ်ဘုရားသခင်တရားတော်အရာသူချမှာလားဆိုတာအဲ့ဒါကျွန်တော်တို့ဒီကနေ့တည်တည်ချာချာကျွန်တော်တို့နားလည်ဖို့လိုတယ်တနည်းကြရင်ဝတ်ပြုကိုးကွယ်မှုပါအမှန်တမ်းအရေးကြီးတယ်ကျွန်တော်တို့ဘယ်သူကိုးကွယ်မလဲဂျောင်ဟတ်လိုပဲရဲရဲကြီးကျန်းစာလာဒီကဆိုတာအတိုင်းကျွန်တော်တို့ဝတ်ပြုကိုးကွယ်ဖို့လိုတယ်တဲ့ဒါကနောင်လာမဲ့အချိန်မှာဆိုလို့ရှိရင် the image of the beast သားရဲရဲ့ပုံစံရုပ်တွေအမေရိကန်ကသားရဲ့ရုပ်ထု image ကိုပြန်တိဆောက်မယ်တဲ့သူတိဆောက်တဲ့ image ကဘာ image လဲဆိုတော့နှစ်ပေါင်း1960အုပ်ဆိုးခဲ့တဲ့အဲ့ဒီ image ပဲအဲ့ဒါကိုအမေရိကန်ကပြန်တိဆောက်မယ်တဲ့ဒါကြောင့်အမေရိကန်ဘယ်လိုတိဆောက်မလဲဆိုတာကိုကျွန်တော်တို့နောက်တစ်ပတ်မှာကျွန်တော်တို့လေ့လာကြအောင်နော်ဒါပြန်ရဲပဲကျေးဇူးတင်ခဏလေးဥညိုလို့ဆုတောင်းအောင်အထက်ကောင်းငင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဤဖာကိုယ်တော်ရဲ့နှုတ်ကပါတော်အားဖြင့်ကျွန်တော်တို့အားအတန်တန်သတိပေးပါ၏ဖ
ကျွန်တော်တို့ဒီအမှုမဲ့မဲ့အသက်ရှင်တော်သူများမဟုတ်ပဲနှုတ်ကပါတော်အတိုင်းနှုတ်ကပါတော်ဤအလင်းပေးမှုအရသွာလာလှုပ်ရှားပြီးဆုံးဖြတ်ချက်များကိုခြတော်သူများဖြစ်ပေါ်မှာစတော်မှာထုံနှန်းစင်လာဤနောက်သို့မလိုက်မပါမိဖို့ရန်ကျွန်တော်တို့ကိုလည်းကူညီမှာစတော်မှာဖျားထုံနှန်းစင်လာအတိုင်းကျွန်တော်တို့အသက်ရှင်ခြင်းဤအန္တရာယ်သည်ဖျားသခင်အမျက်တော်ဖလားကိုကျွန်တော်တို့တောက်အောင်မိအပြစ်ဒဏ်ဖြစ်ပါ၏ထို့ကြောင့်ကိုတော်၏အမျက်တော်ကိုကျွန်တော်တို့ကိုယ်တိုင်တောက်ရခြင်းမှာကျွန်တော်တို့လွတ်မြောက်နိုင်သောနီးလန်းကိုလည်းပဲကိုတော်ပေးထားပြီးဖြစ်ပါ၏ထို့ကြောင့်ကျွန်တော်တို့ဤနှုတ်ကပါတော်ကောင်းကောင်းသိ၍ကိုတော်၏နောက်သို့စိတ်နှလုံးအကျွင့်မဲ့လိုက်ရသောသူများဖြစ်ပေါ်မှာစားတော်မူပါခရစ်တော်၏နာမတော်အမိပြုစွတ်တောင်းပါ၏အဖာအာမင်